Sajayam Pia Namo Das Bhagavato Arahato Sama Sambuddhasa Namo Tassa Bhagavato Arahato Sama Sambuddhasa Namo Tassa Bhagavato Arahato Sama Sambuddhasa You're a page number 17 ပေါ့နော်second အဲ့ဒါလေးနည်းနည်းထပ်သွားတာပေါ့ The Four Noble Truths သစ္စာလေးပါး This, O Bhikkhu, is the noble truth or suffering dukkha Ariya Sajjan. Birth is suffering, aging is suffering, sickness is suffering, death is suffering. The Sati Sara Pyadi Marana. Birth was Jadi Shimale Takau Tigabida Tabiro Bojida. Birth is suffering, aging is suffering, sickness is suffering, death is suffering. Now sorrow and limitation. Soka Bridewa Dukkha Domanasa Upayasa. Sorrow and limitation, pain, greed, and despair are suffering. Timaro Pong Bido to Padapian Light. Now, association with the unlet or unpleasant condition is suffering. Radima Nakulongo Padapian Bidabano. That's she yo, that may yo the bobo. Association with the unlet, Machip Manita de Bogo. And all unpleasant conditions are the Madayare Chini, Ginasia Magone Chini, Jungduit Niata, Machida Dune Adruniata, Malogene Chini, Durushi Niata, Piniata, ha, Tokabe is suffering. Not a Kujaro, separation with, Brahmaga association with, Ima separation from the beloved or pleasant condition is suffering. The major cheer dune guiara, go knit the de chini de cune, the piquin majora, said the pimpano, at the low bones and soying le, tokabe. Separation from the beloved or pleasant condition is suffering. These are only beloved, chula beloved. Educate so yeah, and then try that she beloved. Dali Nathan Toluyara Lumapano, Hodanika, you're blessed. Amaro Duga, educate so yeah, blessed, Lotwabido, Korea, Ninetwayan, for 3 and blessed. The Kongaro Dua, educate Margo, dictionary Masiji, Namubia. Beloved lole de chu twat de lo beloved lole da dan li ပိတ်ခါများနဲ့လည်းထွက်တယ်ပေါ့နော်အဲ့တော့ဒါကတော့နှစ်မျိုးကြက်ရယူလို့ရအဲ့တော့ separation from the beloved or present condition is suffering ချစ်ခင်နေတဲ့သူနဲ့ကိုယ်ကွင်းရခြင်းသို့မဟုတ်ကောင်းမွန်တဲ့အခြေအနေတစ်ခုနဲ့မကြုံဆုံရခြင်းဟာလည်းဒုက္ခပဲနောက်တစ်ခု not to get what one want is suffering လိုချင်တာမရတာလဲဒုက္ခပဲယံဘိဋ္ဌံနလပတိတံပိဒုက္ခံအဲ့တော့အချင်းချုပ်အဖြစ်တော့စံခိတ်ဒေနာပัญจุပါဒနခန္ဓာဒုက္ခပေါ့နော် in brief စံခိတ်ဒေနာ the five aggregates of attachment
အဲ့တော့ဥပါဒါနဆိုတဲ့ပါဠိစကားလုံးကိုရှေ့မှာတော့က clinging လို့ပြင်ခဲ့တဲ့ထင်တယ်ဒီမှာတော့ attachment လို့ပြထားတယ်အဲ့တော့ attachment ဆိုလဲဆွဲလန်းမှုတစ်ခုပါပဲတကယ်တမ်းတော့ strong attachment ဆိုရင်တော့ပို့ပြီးတော့အဲဒီဥပါဒါနဆိုတဲ့အဓိပ္ပာယ်ကိုဒါဆိုလိုလို့ပို့ပြီးတော့ကိုက်ညီမယ်ထင်တယ်ဥပါအာဒါန clinging လို့အများစုပြန်တယ် clinging obsession လို့ strong attachment ဒီမှာတော့ attachment လို့ပဲဘာသာပြန်ထားတယ်အဲ့တော့ဒုက္ခသစ္စာပေါ့နော်ဒုက္ခအရိယစัจ jin ဆိုတဲ့အတိုင်းဒုက္ခသစ္စာရဲ့အဖွင့်ပါဠိတော်မူရင်းဘာသာပြန်ဒါနောက်တစ်ကြော့လို့ပြောလို့ရတယ် This O Bhikkhu is the noble truth or suffering dukkha ဒါကအချင်းချုပ်ပြောလိုက်တယ်ဒါကတော့ဒါဒုက္ခဆိုတဲ့အမှန်သစ္စာတရားတစ်ခုဖြစ်ပါတယ်ဘယ်လိုဟာတွေလဲဆိုရင်သစ္စာရှုတော့ကကြည့်လိုက်တဲ့အခါမွေးတာလဲဒုက္ခပဲ but is suffering aging is suffering ဟုတ်လားအိုတာလဲဒုက္ခဖျားနာရတာလဲဒုက္ခ sickness is suffering သေရတာလဲဒုက္ခ death is suffering sorrow and limitation pain grief and despair are suffering now association with the unlet or unpleasant condition is suffering separation from the beloved or pleasant condition is suffering not to get what one wants is suffering. In brief, the five aggregates of attachment are suffering. အဲ့တော့လွယ်ပါတယ်ဖေ။ဒါလေးတစ်ယောက်ဖတ်ကြည့်ရအောင်။ဥကိစရိုင်ဖတ်စမ်းရတနာလင်္ကာရဥကိစရိုင် The Four Noble Truths. This, O Bhikkhu, is the noble truth of suffering, dukkha. By its suffering, aging is suffering, sickness is suffering, death is suffering, sorrow and limitation, pain, grief and despair are suffering. Association with the unloved or unpleasant condition is suffering. Separation from the beloved or pleasant condition is suffering. Not to get what one is suffering. In brief, the five degrees of attachment are suffering. Okay, very good. Thank you very much. နောက်တစ်ယောက်လောက်ဖတ်ကြည့်အောင်ဘယ်သူဖတ်ချင်လဲမသိ volunteer ကဲဖတ်ကြည့်ပါဗျာသူဖတ်မလဲ ဒီတော့ဖတ်ပါမယ်ဗျာ Venerable Isaka ဟုတ်ပြီဗျာဖတ်ဗျာ This O Bhikkhu is the noble truth of suffering dukkha but is suffering again is suffering sickness is suffering that is suffering sorrow and limitation pain grief and despair and suffering association with the unloved or unpleasant condition is suffering separation from the beloved or pleasant condition is suffering. Not to get what one wants is suffering. And break the five aggregate of attachment are suffering. Okay အဲ့တော့ဒါလေးဘယ်လိုထွက်သွားလိုက်လဲမသိပြန်ထွက်ကြည့်ပါ Gamma. aging เนาะ age age ရလာတာ age aging ကန်တော့မဟုတ်เนาะအဲ့ဒါလေးပြီးတော့ဒီနားမှာ the left ပေါ့နော် the လို့ထွက်မယ်နောက်က လို့တရတန်စတာဆိုရင်သူကတေရှိကို the လို့ထွက် the left okay ဖေရအဲ့တော့ဒီဘက်ကိုဒီလောက်နဲ့ဟိုဘက်ကိုဆက်သွားတော့နည်းနည်းစီပေါ့ဒီဘက်မှာအဲ့တော့မနေ့ကအရှင်အာနန္ဒမထေရရဲ့တောင်းဆိုချက်၈မျိုးပေါ့နော်ချို့လဲဆူတောင်းတယ်အမှန်တော့ဆူတောင်းတော့မဟုတ်တောင်းဆိုချက်မြတ်စွာဘုရားဒါချက်ဒီချက်ရှိချက်သဘောတူတယ်ဆိုရင်တို့အကျွေးပြုဖို့
သူလက်ခံမယ်ဆိုပြီးတော့တောင်းဆိုတဲ့အချက်ပေါ့အဲ့ဒါရှေ့ချက်ပြီးတော့ဒီလိုအချက်တွေကိုမြတ်စွာဘုရားအနေနဲ့သဘောတူတယ်ခွင့်ပြုတယ်ဆိုရင်ရှင်အနန္ဒမထေရကမြတ်စွာဘုရားရဲ့အလုပ်အကျွေးအဖြစ်ဆောင်ရွက်မယ်လို့ဒီလိုအကြောင်းပြန်အဲ့လိုပြန်လိုက်တော့ဒါနောက်အောက်က paragraph the Buddha accepted မြတ်စွာဘုရားကလက်ခံတယ်တဲ့ these conditions အဲ့တော့ဒီအကြောင်းချင်းရာရှစ်ချက်ကိုလက်ခံပါ before Ananda agreed to be his attendant အဲ့တော့ before Ananda agreed to be his attendant သူရဲ့အလုပ်အကျွေးအဖြစ်သဘောမတူခင်ဟုတ်လားဒီချက်ရှစ်ချက်ကိုမြတ်စွာဘုရားကလက်ခံခဲ့အဲ့တော့သဘောမတူရင်လည်းသူကလုံးမဲ့သဘောမရှိဘူးပေါ့နော်အဲ့တော့ဆူတောင်းသဘောအရာအလုပ်အကျွေးလို့ရှိခဲ့ပေမဲ့ဒါလုပ်ငန်းသဘောအရာဒါဒီချက်တွေတော့မြတ်စွာဘုရားကလက်ခံပေးမှရမယ်အဲ့လိုရက်လက်ခံမှသာတပည့်တော်ကတော့လုံနိုင်မယ်ဆိုပြီးတော့ဒါတင်ပြတောင်းဆိုတယ်အဲ့တော့မြတ်စွာဘုရားကလည်းအရှင်အနန္ဒမထေရတင်ပြတဲ့အချက်ရှစ်ချက်လုံးကိုဒါလက်ခံလိုက်တယ်အဲ့တော့အချက်ရှစ်ချက်ကိုပြန်ပြီးတော့နည်းနည်းလေးခွဲခြမ်းစိတ်ဖြာကြည့်ရင်ပေါ့နော် according to the first four conditions ပထမအချက်၄ချက်အရာကြည့်ရင်တဲ့ Ananda did not want any material benefit from his relationship to the Buddha အဲ့တော့ပရမ၄ချက်အရာကြည့်လိုက်ရင်ရှင်အနန္ဒမထေရကမြတ်စွာဘုရားနဲ့ဒီယဉ်ဤကျွမ်းဝင်မှုပေါ့နော် his relationships ယဉ်ဤကျွမ်းဝင်မှုလို့ဒီမှာယူပေါ့ယဉ်ဤကျွမ်းဝင်မှုကနေဒါဝိတ္တသက္ကဟစသဖြင့်သုံးတာရှိတယ်အဲ့တော့အဲ့ဒီလိုယဉ်ဤကျွမ်းဝင်မှုကနေရနိုင်တဲ့ material benefit ဆိုဒီပစ္စည်းဝတ္ထုလတ်လာပအကျိုးတွေကိုမလိုချင်ဘူးမမျှော်ကိုဘူးပေါ့နော်Ananda did not want any material benefit from his relationship to the Buddha ဒါကပရမ၄ချက်တခါ the last condition is very important with respect to the words အဲ့တော့နောက်ဆုံးအချက်ကတော့ဟုတ်လားအမတန်ကိုအရေးကြီးတယ် with respect to the words စကားလုံးနဲ့ပတ်သက်ပြီးတော့ with respect to something ပေါ့နော် something တခုခုတယောက်ယောက်နဲ့ပတ်သက်ဆက်ဆက်၍လို့သုံးကြရင် with respect to ချို့လေ with regard to လို့ဘာလို့သုံးတာတွေတော့ရှိတယ်အဲ့ဒါလေးအသုံးတော်တော်လေးသုံးကြတယ်ပေါ့နော် with regard to in this regard လို့ဘာလို့မျိုးသုံးတာပေါ့with regard to in this regard with regard to မသုံးတယ်နော် sorry in this regard ပေါ့နော် regard ကိုပြန်စစ်ကြည့်လိုက်နည်းနည်းပိုစိတ်ချအောင်စစ်ကြည့်လိုက် regard with အကုန်လုံးသုံး with regard to somebody something သုံးတော့သုံးပါဘာလို့ဒီမှာလာပြ with regard to somebody something in this regard ဒီတွေကဆော်ဝဲရသူကဝါဒီတွေကိုပြစကလုံးဖောင်းပွားတာတွေမဖြစ်အောင် about လို့သူကပြင်ခိုင်းတာဟုတ်တယ်ဒီမှာ about ဆော်ဝဲတွေတချို့ဟိုဖြစ်တဲ့ရှိတယ်ဒီမှာအောက်မှာလည်း concerning လို့ပြထားရှိတယ် concerning လို့လည်းသုံးမယ်ဆိုသုံးလို့ရတယ် concerning something တချို့ concerning နောက်ကနေပြီးတော့ with လိုက်ပြီးတော့သုံးနေတာရှိတယ်အမှန် with လိုက်เสียမလို့ ing နဲ့ ing font နဲ့ဆိုရင် concerning သို့မဟုတ်
concerned with ed နဲ့ကြမှာနောက်က with လိုက်မှာ concerned with somebody something အဲ့ဒါလေးလည်းသိချာမှတ်ထားပါနော် concerning something ဟုတ်လား concerning this matter ဆိုဒီကိစ္စနဲ့ပတ်သက်ပြီးတော့အဲ့လိုပြောလို့ရတယ်ဒါမှမဟုတ် concerned with this matter ဒီကိစ္စနဲ့ပတ်သက်ပြီးတော့အဲ့တော့တချို့လူရှင်တော်တွေလာပြောနေဒီပတ်သက်တဲ့ကိစ္စပြီးတော့အဲ့တော့အဲ့ဒါမျိုးကိုပြောဖို့ဆိုရင်ဒါလေးတွေလိုအပ်တယ်ပေါ့နော် with regard to somebody something သို့မဟုတ် in this regard ဒါနဲ့ပတ်သက်ပြီးတော့ regard မှာကိုတခြားအသုံးလေးတွေလည်းရှိသေးတယ်ပေါ့နော် dictionary တွေမှာကြည့်ပေးပေါ့ concerning something concerned with something အဲ့ဒီပုံစံအဲ့တော့အဓိကဒီနာမှတ်မှာတော့ with respect to ပေါ့လေ with respect to the words that says I had that says I had ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့ဒါအရှင်အနန္ဒမထေရတောင်းဆိုတဲ့အချက်၈ချက်ထဲကနောက်ဆုံးအချက်ဟာအင်မတန်မှအရေးကြီးပါတယ် The last condition is very important with respect to the words that says I had ဘာကြောင့်လဲပေါ့နော်အကြောင်းပြ because the Buddha always repeated to Ananda any discourse delivered in his absence သူရဲ့မျက်ကွယ်မှာဟောကြားခဲ့တဲ့ဘယ်တရားကိုမဆိုအရှင်အနန္ဒမထေရကိုအမြဲတမ်းပြန်ပြီးတော့ဟောပေးရတဲ့အတွက်ကြောင့်မလို့အဲအကြောင်းဧဝံမေစုတံလို့သင်္ကယနာပွဲမှာအရှင်အနန္ဒမထေရကသုတ်တံတစ်ခုကိုရွတ်ပြတိုင်းအဲ့ဒီစကားလုံးလေးကိုသုံးခဲ့တာပေါ့နော်ဒီလိုကြားနာမှတ်သားပူပါတယ်ဖေယားဆိုပြီးတော့ဧဝံမေစုတံအဲ့တော့အရှင်အနန္ဒမထေရကသူကဒီတခုခုကိုကြားနာမှတ်သားတယ်ဆိုရင်သူကတခါကြားယုံနဲ့အကုန်မှတ်မိနေသိနေဆိုတဲ့သဘောပေါ့အဲဒါကြောင့်ကောင်းတဲ့အချက်တွေဆိုလို့ရှိရင်အရှင်အာနန္ဒာမထေရနီးနဲ့သူကနားထောင်ရမယ်တကယ်လို့ကိုယ်အတင်းတုတ်တဲ့ဟာမျိုးမကောင်းတဲ့ရေးမပါတဲ့အချက်တွေမျိုးဆိုရင်ထောင်တွက်နီးနဲ့နားထောင်ရမယ်ဆိုပြီးတော့နားထောင်နီးနှစ်နီးရှိဆရာတော်ကြီးတွေဆုံးမရှင်အာနန္ဒာနီးနဲ့နားထောင်တာရဲ့ထောင်တွက်နီးနဲ့နားထောင်တာရှင်အာနန္ဒာမထေရကျတော့အခုလိုမြတ်စွာဘုရားသူပြန်ဟောလိုက်ပြီဆိုရင်အဲ့ဒီတရားကိုလုံးဝမမေ့တော့အမြဲတမ်းဆောင်ထားလိုက်တယ်မှတ်သားထားလိုက်တယ်အဲ့တော့ကောင်းတဲ့အချက်တွေကျတော့မှတ်ထားတာကောင်းတယ်လေတကယ်လို့မကောင်းတဲ့ဟာတွေကျတော့မှတ်ထားဖို့မသင့်တဲ့ဟာတွေရှိတယ်လောကမှာအဲ့တော့မှတ်ထားဖို့မသင့်တဲ့ဟာတွေကျတော့အရှင်အာနန္ဒာမထေရရဲ့နားထောင်တဲ့နည်းနဲ့နားထောင်လို့အဆင်မပြေဘူးအဲ့ဒါကျတော့ထောင်တွက်နည်းနဲ့နားထောင်ရထောင်တွက်ဆိုလို့ဟိုထောင်ကြလို့ထောင်ကထွက်လာတာမျိုးမဟုတ်နားနှစ်ဖက်ရှိတယ်တစ်ဖက်ကနားထောင်ပြီးတစ်ဖက်ကထွက်သွားတာကိုထောင်တွက်နည်းနဲ့နားထောင်ရမယ်ပြောအဲ့တော့ကိုအတင်းမကောင်းပြောတာတို့ဘာမှအရေးမပါတဲ့ဟာတွေဆိုရင်အုံနောက်ထဲမှာသိမ့်မထားတာကောင်းအဲ့ဒါမျိုးကြတော့ထောင်တွက်နည်းနဲ့နားထောင်ပြီးတော့မေ့ပြောက်ပြလိုက်တာပိုကောင်းတဲ့အချက်တွေဆိုရင်တော့ဒီလိုဖရာဟောတရားတွေဆုံးမတွေဘဝအတွက်အကျိုးရှိမဲ့အရာမျိုးတွေဆိုရင်တော့အရှင်အာနန္ဒာမထေရနီးနဲ့နားထောင်ပြီးတော့ဆောင်ထမှတ်သားထားမယ်ပေါ့လေအဲ့တော့ဒါကတော့ဆက်မိလို့ပေါ့ The last condition is very important with respect to the words that says I have because the Buddha always repeated to Ananda any discourse delivered in his absence therefore ဒါကြောင့်မို့လို့ဒီမှာ therefore ဆိုလို့ရှိရင်နောက်ကကောမာလေးလိုက်ထည့်ပြီးရဒီအကျိုးဆက်တစ်ခုကိုရှေ့ကကြောင်းရာတစ်ခုလုံးလို့သူ့ရဲ့အကျိုးဆက်ကိုပြောခြင်းတဲ့အခါဒါကိုသုံးတာပဲ therefore ဒါကြောင့်မလို့သူနဲ့ပရိယေဆိုရင် so တို့ as a result တို့ဒီလိုသုံးလို့ရှိတယ်ပေါ့နော် therefore မသုံးခြင်းမှုဆိုရင် so လို့သုံးရင်တော့ကောမာမပါနောက်တခြားပရိယေတစ်ခုသုံးမယ်ဆိုရင် as a result လို့သုံးလို့ရတယ်ရလတ်အနေနဲ့တချို့နေရာမှာကြလဲ that's why ဒါကြောင့်ဆိုပြီးတော့သုံးတယ်အဲ့တော့အဲ့လိုအကျိုးဆက်တစ်ခုကိုပြခြင်းတဲ့အခါမှာဒီစကားလုံးလေးတွေကိုသုံးတယ် therefore so as a result that's why
အဲ့တော့ဆိုးလို့သုံးရင်တော့ကောမှာမလို့ဘူးပေါ့လေတခြားဟာလေးတွေဆိုရင်တော့ကောမှာလေးနဲ့သွားတာများတယ် as a result that's why အဲ့တော့ therefore ဒါကြောင့်မို့လို့ပေါ့နော် the venerable Ananda knew ရှင်အနန္ဒမထေရကသိတယ် all discourses တရားတွေအားလုံးကိုသုတ်တန်တွေဒေသနာတွေအားလုံးကို and teachings delivered by the Buddha မြတ်စွာဘုရားဟောကြားအပ်သောသုတ်တန်ဒေသနာတွေဓမ္မတွေအားလုံးကိုရှင်အနန္ဒမထေရကဒါကြောင့်မို့လို့သိတာအဲ့တော့ဘုရားပဲအချိန်ခါမှာဟောလဲဆိုရင် during his 45 years of teaching ဒီအဆုံးအမတရားတွေဟောတဲ့45နှစ်ကာလအတော်တွင်းမှာပေါ့နော် during the 45 years of teaching အဲ့တော့သာသနာပြုပြီးတော့ဒေသစာတွေလဲလှယ်ပြီးတော့တရားတွေဟောခဲ့တဲ့45နှစ်ကာလအတော်တွင်းမှာမြတ်စွာဘုရားဟောကြားအပ်သောဖြန့်ဝေအပ်သောသုတ်တန်ဒေသနာတရားဓမ္မတွေအားလုံးကိုအရှင်အနန္ဒမထေရကဒါကြောင့်သိတယ်ဒါကြောင့်ဆိုတာသူ့ရဲ့မျက်ကွယ်မှာဟောတဲ့တရားလည်းပဲဘယ်တရားကိုမဆိုမြတ်စွာဘုရားကပြန်ပြီးတော့အရှင်အနန္ဒမထေရကိုဟောရတဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ပြန်ပေါင်းရရင် the Buddha accepted these conditions before Ananda agreed to be his attendant. According to the first four conditions, Ananda did not want any material benefit from his relationship to the Buddha. The last condition is very important with respect to the words that says I had, because the Buddha always repeated to Ananda any discourse delivered in his absence. Therefore, the Venerable Ananda knew all the discourses and teachings delivered by the Buddha during his 45 years of teaching. အဲဒီနာအထိတစ်ဖြတ်ပေါ့နော်တပါးဖတ်ကြည့်အောင်တပါးဖတ်ကြည့်အောင်ဟိုကျောင်းတဲကပဲဥစန္ဒဇောတိရှိလားဖတ်စမ်းရှိရရှိရ The Buddha accepted these conditions before Ananda agreed to be his attendant. According to the first four conditions, Ananda did not want any material benefit from his relationship to the Buddha. The last condition is very important with respect to the words. That's all I had. Because the Buddha always respected to Ananda any discourse delivered in his absence. Therefore, the Venerable Ananda knew all the discourses and teachings delivered by the Buddha during his 45 years of teaching. Okay, very good. Now the Bala Venerable Ashin Ottama. The Buddha accepted these conditions before Ananda agreed to be his attendant. According to the first four conditions, Ananda did not want any material benefit from his relationship to the Buddha. The last condition is very important with respect to the words. This is I had, because the Buddha always repeated to Ananda any discourse delivered in his absence. Therefore, the Venerable Ananda knew all the discourses and teachings delivered by the Buddha during his 45 years of teaching. Okay. ခုဒီရောရေးနေမြန်မာစလုံးလေးကိုမြင်လားမသိ မှန်ပါဗျာမြန်မာဗျာ မြန်မာလိုဖတ်ကြည့်တော့ has အာရေးစတ်that ဘယ်လိုထွက် I said that has အာရေးစတ် that his his နံပါတ်1တော့ရမလား1ဆို မှန် တာဝမ်ဘူးလေးနဲ့ဒါမှဟာကိုတာဝမ်ဘူးပြောင်းလိုက်ရင်ဘာဖြစ်တော့1 okay 1ကိုဟာနဲ့ပြန်ချိန်တာဝမ်ဘူးကို has ဟာနေရာမှာတာဝမ်ဘူးဖြစ်ရင်1ပဲဖြစ်မှာလေ1 his has
တစ်နဲ့ his နဲ့အဲ့ဒီဟာမှာတော့ဦးဇင်းနည်းနည်းတော့အခက်ခဲရှိပုံပေါ့ပြီးကျင်တော့ပြန်ကျင့်ထားမပြီးတော့မပြီးဘူးလို့ဖြစ်ဒီတော့တို့တာနဲ့မကွဲသလိုမြန်ဖြစ်နေလားမသိဒီရောတော့ဦးဇင်းဟာကို has နဲ့ပဲကြားနေ his လို့ရောက်မှာ has တကယ်ထွက်ရမှာက his has တကယ်ထွက်ရမှာ his has ကျန်တဲ့သူတွေဘယ်လိုကြားမလဲဦးဇင်းအတန်ဒီတော့ has ပဲကြားတကယ်တမ်းက his တူတော့မတူဘူးเนาะဒီတော့ထွက်တယ်နဲ့ဦးဇင်းထွက်တာတူလားမသိ his has နည်းနည်းတော့ပိုးတူလာတယ်လို့ပဲကျတော့ကျင့်တော့ရ Okay ဖေနောက်တစ်ကြောင်းနောက်တစ်ဝက်ကြသွားမယ်ပေါ့နော် after the passing away of the Buddha after the passing away of the Buddha မြတ်စွာဘုရားပြိဋိဘံစံပြီးသည့်နောက်ပေါ့နော် after the passing away of the Buddha passing away pass away တချို့ဆိုရင်အာဒလို့ဘာလို့ပြောတာတချို့လည်းတကယ်ကိုမသိတာတွေရှိတတ်တယ်ပေါ့နော် pass ကဖြတ်သွားတာ away ဆိုအဝေးကိုဖြတ်သွားတယ်အဲ့လိုဖြစ်နေတတ်တယ်။မှန်တော့ဒါကတဲ့ပြောရင်တော့ dying ပေါ့နော်သေတာပါပဲ after the passing away of the Buddha ချို့လေ passing away လို့မသုံးရင် demise လို့သုံးတယ်ရှေ့မှာတွေ့ခဲ့ပြီးသားပေါ့နော် demise demise အဲ့ဒါကို passing away အဲ့တော့မြတ်စွာဘုရားပြိဋိဘံစံတော်မူပြီးသည့်နောက်ပြိဋိဘံပြုတော်မူပြီးသည့်နောက် the chief disciple the chief disciple ဆိုမဟာတာဝကပေါ့နော် the chief disciple မဟာကစ္စပ the chief disciple ပုံမှန်ဆိုရင်တော့တို့အတုံးအတိအကျပြောမယ်ဆိုရင်တော့ chief disciple ကလက်ရာယံလက်ဝဲယံကိုသုံးဒီထဲမှာတော့ဒီစကားလုံးကြီးကိုသုံးထားတာရှိခုတွေ့ရတဲ့အတိုင်းပဲပေါ့နော်ပုံမှန်ဆိုရင်တော့ဒီ chief disciple ကိုအများစုကဒီလက်ရတော့ရင်လက်ဝဲတော့ရင်ဆိုအဲ့ကတာဝကနှစ်ပါးကိုသုံးကျန်တဲ့ OR တွေကို great disciple လို့သုံးတယ်မဟာစာဝကတို့ပါဠိသုံးအနေနဲ့ဆိုရင်အကစာဝကမဟာစာဝကဆိုပြီးတော့သုံးတဲ့အသုံးရှိပါဠိတိုက်ရိုက်ဆိုရင်နော်ပါဠိတိုက်ရိုက်ဆိုရင် chief disciple ကအကစာဝကအကစာဝကကို chief မဟာစာဝကကို great လို့ပြန်နောက်ကတော့ disciple ကတော့အတူတူပဲပေါ့နော်အဲ့တော့အကတာဝကဆိုရင်လက်ရတော့ရင်လက်ဝဲတော့ရင် chief disciple ဆိုရင် only 2ပဲရှိတယ် great ဆိုရင်80အပါ80ဆိုပြီးတော့သုံးတာရှိတယ်အကစာဝကနဲ့မဟာစာဝကရိုးရိုးတခြားဟောတွေကြတော့ပကတိစာဝကလို့သုံးဒါကတော့ဘုဒ္ဓတာပေါ့နော်မတည်သေးတဲ့သူအတွက်တည်ပြီးသားသူအတွက်ကတော့မလိုဘူးပေါ့လေရိုးရိုးဆိုတော့ ordinary ဖြစ်မှာပေါ့ပကတိsorry နောက်တစ်ခုဟိုဖြစ်သွားဆက်လက်လွတ်သွား ordinary စလုံးပေါင်းတတ် ordinary ဒီကောင်အတွက်ဒီနားလေးလိုပဲကတ်ရေးလိုက် ordinary disciple ပေါ့နော်အကစာဝကဆိုရင် chief disciple မဟာစာဝကဆိုရင် great disciple ပကတိစာဝကဆိုရင် ordinary disciple တာမန်ဒီရိုးရိုးပဲယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်တွေကြတော့ပကတိစာဝကလို့ခေါ်တယ်မဟာစာဝကကြတော့ great disciple ပေါ့နော်အကစာဝကကြတော့ chief disciple လက်ရတော့ရန်လက်ဝဲတော့ရန်နှစ်သင်ချေနဲ့ကဘာတသိမ့်ပါရမီဖြည့်ရတယ်လို့စာမှာတော့လာတာပဲမဟာစာဝကကြတော့တစ်သင်ချေနဲ့ကဘာတသိမ့်မြတ်စွာဘုရားကလေးသင်ချေနဲ့ကဘာတသိမ့်ပကတိတာဝကတွေကတော့ကဘာတသိမ့်လို့လဲပြောကြတာရှိတယ်လို့တိကျလည်းမရှိဘူးလို့လဲဆိုတဲ့အခါဆိုအဲ့တော့အဲ့ဒါတွေကတော့သိချင်လိုက်ဖတ်ပေါ့လေဒါကတော့ရေပုံရသုံးတဲ့ဟာပြောလိုက်အဲ့တော့အသုံးလေးပေါ့
တကယ်တမ်းသုံးနေကြကဒါ chief design ဖို့ဆိုရင်အကတာဝက2ပါးကိုတော့သုံးလို့ရှိတယ်ဒါပေမဲ့ဒီမှာဘာသာပြန်တဲ့သူကမဟာကစ္စပကြီးကို chief design ဖို့လို့သုံးလိုက်တယ်အဲ့တော့သင်္ကာယနာတင်တဲ့ခြေနေမျိုးမှာတော့သူကခေါင်းဆောင်အကြဆုံးမို့လို့သုံးတာလည်းဖြစ်ကောင်းဖြစ်မယ်ပေါ့နော်ဟိုအရှင်သာရိပုတ္တရာတို့အရှင်မမောဂလန်တို့ကမရှိတော့ဘူးမြတ်စွာဘုရားပြိဋိဘံမဆံခင်ကလေးကသူတို့ကပြိဋိဘံဆံသွားကြတယ်ဆိုတော့အဲ့တော့သက်ရှိထင်ရှားတဲ့မှာတော့ဒါကရှင်မာကတ္တပကြီးကအဲ့ဒီသံဃာယနာပွဲဖြစ်မောက်ဖို့အတွက်ဒါဥဆောင်တဲ့နေရာမှာခေါင်းဆောင်အကြဆုံးမို့လို့သုံးတာလို့လည်းယူဆလို့ရတယ်အဲ့တော့ထားပါတော့ the chief disciple Mahakassapa decided to hold ဆိုတာဒီမှာကျင့်ပနော်ကျင့်ပဖို့ဆုံးဖြတ်ခဲ့ပါတယ်ဘာကိုကျင့်ပလဲဆိုရင် a council a Buddhist council the first Buddhist council ပေါ့နော်ပရမတ်သင်္ကာယနာအဲ့တော့ဒီမှာတော့နောက်ဟာတွေမလာသေးတဲ့အတွက်ဒါ a council လို့ပဲတာမှန်သုံးထားတယ်သင်္ကာယနာပွဲတစ်ခုကျင်းပဖို့အတွက်မဟာကတ္တပမထေရကြီးကဆုံးဖြတ်တော်မူခဲ့တယ်ဘာအတွက်ဒီသင်္ကာယနာပွဲကျင်းပလဲဆိုရင် for future safety ဆိုအနာဂတ်မှာဒီအန္တရာယ်ကင်းဖို့အတွက်အန္တရာယ်ဆိုတာကသာသနာတော်အပေါ်မှာကြာရောက်လာတဲ့အန္တရာယ်လို့ပြောရမှာပေါ့နော်သူဘယဟန်ကြီးကဘုရားလည်းပြိဋိဘံဆံသွားရော့တချို့ပုရုဇဉ်ယဟန်တွေကဒါငိုတော့မငိုကြနဲ့ဟောလာဝီနီးတွေစီကန်းတွေနဲ့ငါတို့ကိုချုံနှောင်ထားတဲ့ယန်းကြီးကောရမပြန်တော်မူသွားပြီပြိဋိဘံဆံသွားပြီတို့နေခြင်းတလို့လွတ်လပ်နေလို့ရပြီလို့ဒါအဲ့ဒီတက်ကြီးမှဟုတ်တဲ့သူဘယဟန်ကြီးကအဲ့လိုပြောတဲ့ဟာကိုရှေမာကတ္တပကြီးကကြားပြီးတော့ဒါအန္တရာယ်ပဲလို့နားလည်ပြီးတော့သင်္ဃာယနာပွဲကျင်းပမယ်ဖះဟောထားတဲ့တရားတွေကိုဒါသူ့ရဲ့အရှိအတိုင်းပဂတိအတိုင်းထိမ့်သိမ့်ပြီးတော့ဒါရွတ်ဆိုပြီးတော့အတည်ပြုရမယ်ပေါ့နော်နောက်တစ်ခု purity of the Buddha's teachings အဲ့တော့ဖះမဟောတဲ့ဟာတွေလည်းပါမလာအောင်ဟောတာတွေလည်းပျောက်ပြက်မသွားအောင်ဒီလိုရည်ရွယ်ချက်နဲ့အဲ့ဒါကို for the future safety and purity of the Buddha's teachings အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတရားတော်ဒီဟုတ်လားရှိခေါ်ထားတဲ့တရားတွေမပြောက်ပြက်အောင်အဲ့ဒါကိုဒါ for the future safety လို့ပြောလို့ရတယ်ပြီးတော့မဟောတဲ့ဟာတွေဝင်မလာအောင်ပါမလာအောင်တန့်စင်နေအောင်အဲ့ဒါကိုရည်ရွယ်ပြီးတော့ purity of the Buddha's teachings ပေါ့နော်အဲ့တော့ပြန်ပေါင်းလိုက်လို့ရှိရင် after the passing away of the Buddha မြတ်စွာဘုရားပြိဋိဘံစံတော်မူပြီးသည့်နောက် the chief disciple မဟာကစ္စပမဟာတာဝကဖြစ်တဲ့ရှင်မာကတ္တဗမထေရကြီးက decided to hold a council သင်္ဃာယနာတင်ပွဲကျင်းပဖို့ဆုံးဖြတ်တယ်။ဘာကြောင့်တင်ဖို့ဆုံးဖြတ်လဲဆိုရင် for the future safety and purity of the Buddha's teaching မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟောထားတာတွေမပြောက်ပြက်အောင်ရဲ့မဟောတဲ့ဟာတွေပါမလာအောင်တန်ရှင်းစင်ကြယ်နေအောင်ဆိုတဲ့ရည်ရွယ်ချက်နဲ့အဲ့ဒီဖြစ်ဖို့အတွက်ဒါသံဃာယနာပွဲကိုကျင်းပဖို့ရှင်မာကတ္တပကြီးကဆုံးဖြတ်တော်မူတယ်အဲ့တော့အဓိကမိန်ကတော့ decided to hold a council for the future safety and purity of the Buddha's teachings နောက်တော့ကြသွားပါနော် he asked Ananda တော့အဲ့ဒီလိုကျင့်ပမယ်ဆိုတော့ရှင်မာကတ္တပကြီးကရှင်အာနန္ဒမထေရကိုမေးတယ် friend Ananda when was the will of Dhamma delivered အဲ့တော့ဆိုလိုတာကတော့ဒါသင်္ဃာယနာပွဲကျင့်ပပြီဆိုတော့မြတ်စွာဘုရားတကယ်ဟောခဲ့မဟောခဲ့ပြန်စီးစစ်တဲ့သဘောပါပဲအဲ့တော့ဒီဓမ္မစက္ကဗောဓနာသုတ်ကိုမြတ်စွာဘုရားကဘယ်တုန်းကပေါ့နော်ဘယ်တုန်းကဟောခဲ့တာလဲ when was the will of Dhamma delivered အဲ့တော့ဒီဓမ္မစက္ကဗောဓနာသုတ်ကဘယ်တုန်းကဟောခံခဲ့ရတာလဲဒီမှာတော့ဒီ basic ကိုပဲသူကသုံးထားတယ်ဝဲကြတယ်ဟိုလိုတစ်ဖက်ကပြောမယ်ဆိုရင်တော့ when did the Buddha ဟုတ်လား deliver the will of Dhamma အဲ့တော့မြတ်စွာဘုရားကဒီဓမ္မစက္ကဗောဓနာသုတ်ကိုဘယ်တုန်းကဟောခဲ့တာလဲပေါ့နော်အဲ့ဒီလိုမေးတယ် he asked Ananda friend အာဝုသောပေါ့နော်ငါရှင်ဆိုတာ friend လို့ဒီမှာဘာသာပြန်ထားတယ်Ananda when was the will of Dhamma delivered
Dhamma Satya Tokko Bedoka Paya Hoge the Le, the Apyam Biolet. By whom was it delivered? Badua Horale, by whom, by the Buddha, no? By whom was it delivered? Badu yet Hojingo Kanyarale, do ye a DJ Bio, Bessit, Waja Adine Bada Biano, Badu ye, Eddie, the Damasaka Bodana Doga, Badu ye Hojingo Kanyarale. The Nibio ye Damasaka Bodana Dogo, Baduga, Hogerale, Bedonga Horale, Baduga Horale. And on whose account? Badu a young jump, no, Bago a young bedo, the Hoyarale. A chet don't yet diga made him. Di ma neya down ma ba the how was it delivered? Below horale below hole. Now that then neya le that melu ya the way no be ma hogerale so the check. Di ma don't yet diga biata be donga hogerale biro betuga hogerale biro below or check legit no sorry on whose account so betu ko ajoungပြုပြီးတော့ဟောခဲ့တာလေပြီးတော့ဘလို့ဟောခဲ့တာလေအဲ့တော့အချက်၄ချက်ဒီမှာပြထားတယ်နောက်ထပ်တစ်ချက်ပြီးဆုံးအောင်ထပ်ထည့်မယ်ဆိုရင်တော့ဘယ်နေရာမှာဟောခဲ့တာလဲပေါ့နော်ဘယ်နေရာမှာဟောခဲ့တာလဲအဲ့တော့အဲ့ဒီတိုင်းပြန်သွား he asked Ananda friend Ananda when was the Willow Dhamma delivered by whom was it delivered and on whose account and how was it deliveredအဲ့ဒီလိုမေးလိုက်တော့ then at that time ပေါ့နော်အဲ့ဒီလိုမေးတဲ့အခါဒါမှမဟုတ်မေးပြီးတဲ့နောက်ရှင်အနန္ဒမထေရက answered ဖြေပါတယ် venerable မဟာကစ္စပဗန္ဒီကစ္စပပေါ့နော်အဲ့ venerable ကဗန္ဒီ friend ကအာဟုသောအဲ့ဗန္ဒီမဟာကစ္စပအရှင်ဖေယမဟာကစ္စပ that says I had တပည့်တော်ဒီလိုမှတ်သားဘူးပါတယ်ကြားဘူးပါတယ်ပေါ့နော်အဲ့ဒီစကားလေးကအဲ့လိုဖြစ်လာတယ်အဲ့ဒါကိုဒါ that said I had ဆိုတာရှင်အာနန္ဒာရဲ့စကားဒီသင်္ကယနာပွဲမှာရှင်မဂတ္တဝမထေရကြီးကမေးတဲ့အခါသူဖြေတော့ကသုံးတဲ့စကားလုံးလို့ဒါနားလည်အောင်အဲ့ဒါကြောင့် then Ananda answered venerable Mahakassapa that says I had အဲ့တော့ပြောနေတဲ့အချိန်ကမြတ်စွာဘုရားလည်းမရှိတော့ဘူးလေအဲ့တော့သံဃပရိသတ်ရှိမှာဒါအရှင်အာနန္ဒမထေရကဒီလိုစကားလုံးလေးခံပြီးမှဖြေတယ်ပေါ့နော်တပည့်တော်ဒီလိုကြားဘူးပါတယ်မှတ်သားဘူးပါတယ်ဖေဟာဧဝံမေစုတံအဲ့တော့ဘယ်လိုကြားဘူးတလဲဆိုရင် at one time ဟုတ်လားတစ်ချိန်တုန်းကတေနခောပနသမယေနဒါအဲ့ဒီပါဠိတက်ရိုက်ဆိုတာအဲ့ဒီလိုသုံးသွားThe blessed one was staying at Deer Park in Isipadana, the sixth resort near Varanasi. Isipadane Migaraye Varanasi ဒါပါဠိအဲ့ဒါတွေကိုဒါအရှင်အနန္ဒမထေရကရွတ်ဆိုပြပြီးတော့ဖြေကြားတယ်ပေါ့နော် Then the Buddha addressed the five ascetics အဲ့တော့အဲ့ဒီမှာနေတော့ကပေါ့နော်ဣတိပရဏမိဂရာဝံတော်မှာဗာရဏသီအနီးကမိဂရာဝံတော်မှာသတင်းသုံးနေစဉ်တုန်းကမြတ်စွာဘုရားကဘသူကိုဟောတာလဲဘာအကြောင်းပြုခေါ်လဲဆိုရင်ပင်စဝဂီ9ဦးကိုဟောတော်မူခဲ့တာပါဆိုပြီးတော့ဒါဒီလိုဖြေတယ်အဲ့လိုသုတ်တန်တစ်ခုဖြေတိုင်းမှာအရှင်အာနန္ဒမထေရကဧဝံမေစုတံဆိုတဲ့စကားလုံးလေးကိုအရင်သုံးပြီးမှဖြေတယ်ပေါ့နော်အဲ့တော့အဲ့ဒါကိုရည်ရွယ်ပြီးမှပဲဒီစကားလုံးကဖြစ်ပေါ်လာတယ်လို့မှတ်ရမှာAfter the passing away of the Buddha, the chief disciple Mahakassapa decided to hold a council for the future safety and purity of the Buddha's teachings. He asked Ananda, friend Ananda, when was the Willow Dhamma delivered? By whom was it delivered? And on whose account? And how was it delivered? Then Venerable Ananda answered, Venerable Mahakassapa, that says I had. At one time, the Blessed One was staying at Deer Park in Isiparana, the sixth resort near Varanasi. Then the Buddha addressed the five ascetics. ဒါလောက်ဆိုရင်ဖတ်ကြည့်လို့ရလောက်ပါအဲ့တော့ထုံးစံအတိုင်းကျောင်းကဥဒေဝိန္ဒကစဖတ်လိုက်ပါ After the passing away of the Buddha, the chief disciple Mahakassapa decided to hold council for the future safety
and theory of the Buddha's teachings. P.S. Ananda, Frank Ananda. One was the will of Dharma deliver. By whom was its deliver and on whose cause? And how was its deliver? Then Ananda answered, Panadiva Makasaba, that's what I had at one time. The blessed one staying at dear bed in Isibedana, the series of Iya Paranasi. Then the Buddha addressed the five ascetics. Okay, very good. Now the out from outside. You Pamela here. Who wants to read? We are probably. OPP Venerable Dijo Sara Papa. After the passing away of Buddhas, the Geo disciple Mahagaddava decided to hold a council for the future safety and purity of Buddha teachings. He asked Ananda, Prince. Ananda, when was the real Dhamma delivered? By who was it delivered and who was account? And how was it delivered? Then Ananda answered, Venerable Mahagaddava, this is I had. At one time they blessed. One was staying at the deer pass in Isiprana, the seat rested near Varanasi. Thence the Buddha addressed the five ascetics. Okay, Pia. Uzin Padwa de Ma. Pada Majadi Elevaro Baboli, Kumazagalon did Diro, and then no Majura. The chief disciple Mahakasapa. Mahakasaba, Timaro Mahakatabat, Malupian, your lady. Never. We do whose account, Malum lady. Deliver to the penalty con then to a baima. Deliver look then to my deli lomo la it ne be ma bono. Deliver. Rora lady tap your pubian lying, bobo bido bo gong lam. Never. Thank you up here. Now paragara said me. Now paragara S in other suttas. The child or toti ma lobe bono. S got lobe a dying bono. အဲ့တော့စာတန်နဲ့ဆိုရင်တိအတိုင်းဟုတ်လားစကားနဲ့ဆိုရင်တော့သူ့လိုပဲငါလိုပဲဆိုတဲ့ပုံစံကို S in other suttas အဲ့တော့တခြားသောသုတ်တန်ဒေသနာတော်ဒီမှာလိုပဲ there is no definite date to this discourse အဲ့တော့ခံမှန်းတဲ့သဘောနဲ့ပြောမယ်ဆိုရင်တော့ဒါမြတ်စွာဘုရားဒီဟာကိုဘယ်တော့မှဟောတယ်လို့ပေါ့နော်ဒီဓမ္မစက္ကဗောဓနာသုတ်ကိုဝါဆိုလာပြီနေ့မှာဟောတယ်ဆိုပြီးတော့အဲ့လိုရှိတယ်49ရက်49ဟိုဟာဖြစ်ပြီးတော့ဝါဆိုလာပြီနေ့ကဆုံလာပြီနေ့မှာဖရာဖြစ်ပြီးတော့ဒါဝါဆိုလာပြီနေ့မှာစဟောတယ်ညချမ်းချိန်ခါအဲ့လိုတော့ရှိတာဒါပေမဲ့ဒါကတော့ပညာရှင်တွေပြောတဲ့ပုံစံပေါ့လေသူ့ရဲ့ဒီထောက်ထားအပြည့်စုံဟုတ်မဟုတ်အဲ့ဒီသဘောပါthere is no definite date ဆိုတော့တိကျတဲ့နေ့စွဲပေါ့နော်မရှိဘူးတဲ့ to this discourse ဒီသုတ်တန်အတွက်တိကျတဲ့နေ့စွဲတော့မရှိပါဘူး definite ဆိုတာတိကျတာကိုပြောတယ် definite article တို့ indefinite article တို့သုံးတာရှိတော့တိကျတာကိုဆိုနောက်တစ်ခုဒီမှာ precise ဆိုတာလည်းတိကျတာနောက်တစ်လုံးပေါ့နော်နောက်တစ်ဝက်ကြက precise chronological ဟုတ်လား chronological ဆိုတာကသူကနှစ်ကာလအလိုက်စီစဉ်ထားတော့လို့ပြောတယ် data ဆိုအချက်လက်ချုပ်ပြောကြရင်ငါတို့က data နဲ့ပြောတာဝေဒနာနဲ့ပြောတာမဟုတ်ဘူးခံစားချက်နဲ့ပြောတာမဟုတ်ဘူးသူရဲ့စည်ရင်းစရာအတိအကျသမိုင်းအထောက်ထားနဲ့ပြောတယ်ဆိုပြီးတော့တချို့ data နဲ့ဝေဒနာနဲ့ကိုတွဲပြီးတော့မြန်မာစကားမှာသုံးနေကြတို့က data နဲ့ပြောတာဝေဒနာနဲ့ပြောတာမဟုတ်ဟိုခံလို့
ကိုခံလို့ကိုကသာလို့ဆိုတဲ့စိတ်နဲ့ပြောတာမဟုတ်ဘူးတမိုင်းမှာတကယ်ဖြစ်ပျက်ခဲ့တဲ့အချက်လက်ဒီတိကျထောက်ထားအပြည့်စုံနဲ့ပြောတယ်ဆိုတဲ့သဘောပေါ့နော်အဲ့တော့ဒီမှာအခုတွေ့ရတဲ့ဟာလေးက precise chronological data ဆိုတော့တိကျတဲ့ဒီနှစ်ကာလအလိုက်ပြထားတဲ့အချက်လက်ပေါ့နော်အချက်လက်ဘာနဲ့ပတ်သက်လို့ပြတဲ့အချက်လဲဆို S2 ဆိုဆက်လျင်း၍ပတ်သက်၍ပေါ့နော် S2 the year and the month in which each sutta was deliveredအဲ့တော့သုတ်တန်အသီးသီးပေါ့နော် each sutta သုတ်တန်အသီးသီးတစ်ခုစီမှာပြထားတဲ့နှစ်လဆိုတဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့တိကျတဲ့ဒီနှစ်တို့ကာလတို့အဲ့လိုအစဉ်ပေါ့နော်အဲ့လိုအချက်လက်ပြထားတဲ့ data က would have been very helpful was delivered would have been very helpful အဲ့တော့ခြားသုတ်တန်အသီးသီးမှာပြထားဒီခြားသုတ်တန်အသီးသီးမှာပေါ့နော်ဒီနှစ်တွေလတွေနဲ့ဇလင်းပြီးတော့အတိအကျဒီအစဉ်အလိုက်ပြထားတဲ့ data ဟာ would have been very helpful အမတန်ကိုအကူအညီအထောက်ပံ့ဖြစ်ပါတယ်ပြောချင်တာတခြားသုတ်တန်ဒေသနာအသီးသီးမှာဆိုရင်တိကျပါတယ်လို့သူကဆိုလိုချင်တာ precise chronological data as to the year and the month in which each sutta was delivered would have been very helpful အဲ့တော့တကယ်လို့ဒါဒီဘယ်တုတ်ကိုဟုတ်လားဘယ်တုန်းကတိကျပါနော် date အတိကျနဲ့လို့ပြောချင်တာဒီတိကျတဲ့ဒီသူ့ရဲ့ဖျားဖြစ်တာစပြီးတော့ဘယ်ကြွတယ်ဘယ်နေ့ကဟိုလိုတကယ်ကိုဟို documentary ပုံစံမျိုးနဲ့အတိကျပြထားမယ်ဆိုရင်တော့အမတန်ကိုဒါနောက်ပိုင်းလေးလာသူတွေအတွက်အမတန်အကူအညီဖြစ်မယ်ပေါ့နော် would have been very helpful အဲကြောင့် would have been လို့သုံးထားတာရှိခဲ့မယ်ဆိုရင်အကူအညီဖြစ်မယ်ဒါပေမဲ့လက်တွေ့မှာကအဲ့လိုမရှိဘူးလို့ပြောချင် would have been very helpful ရှိခဲ့မယ်ဆိုရင်အကူအညီဖြစ်မယ်ဒါပေမဲ့ but နောက်ဝကြ but chronological details အဲ့လိုနှစ်အလိုက်စီစဉ်ထားတဲ့ဒီအချက်လက်အသေးစိတ်ဟာ would be an encumbrance to committing the suttas to memory encumbrance သူဝန်တော့ဝန်ဘိုးလို့ပြောတာဝန်ပိနေတဲ့သဘောပေါ့နော် an encumbrance would be an encumbrance to committing the sutta to memory အဲ့တော့အဲ့ဒီသုတ်တန်အသီးသီးတွေမှာသုတ်တန်တွေမှာအဲ့လိုမှတ်တမ်းမှတ်ရာတွေမှတ်ထားဖို့ဆိုတာသူအဲ့ဒီခေတ်ကလည်းခံမှန်းကြည့်လို့ရှိရင်ပေါ့နော်စာရေးပြီးတော့မှတ်ရတဲ့ဟာကနည်းနည်းရှားတယ်လေဘယ်ဟိုသွားရေးမလဲပေါ့ဟိုပိဋကတ်တွေကိုတောင်မှနှုတ်နဲ့ပဲဒီလိုမှတ်နေကြဆိုတော့အဲ့တော့တခုကပ်ပြီးပြောမယ်ဆိုရင်တော့အဲ့တော့ဒီစာတွေတောင်တော့မှတ်နိုင်တာ date တွေလည်းအတိအကျမှတ်ထားသင့်တယ်လို့တော့ပြောကောင်းပြောနိုင်တာအဲ့တော့အဲ့ဒီဟာကိုတော့ဒါအဲ့ဒီမှတ်သားတဲ့ရှင်အနန္ဒာကိုယ်တိုင်တောင်မှအတိအကျအဲ့ဒါတွေတော့မမှတ်ခဲ့ဘူးလို့တော့ယူဆလို့ရတယ်ပေါ့လေတချို့ဟာတွေမှတ်တာရှိတယ်လို့တချို့ဟာတွေကမှတ်တမ်းအနေနဲ့မရှိတာတွေလည်းဖြစ်ကောင်းဖြစ်ရှင်အနန္ဒာမပြောနဲ့အဲ့ဒီနှစ်ပေါင်း2500ကျော်ကိစ္စမပြောနဲ့ကိုယ့်အကိုတောင်အခုညရောက်နေပြီမနေ့ကနေစပြီးဘာတွေလုပ်ခဲ့လဲဘယ်နှစ်နာရီမှာဘာသွားလို့ဘယ်သူနဲ့တွေ့တယ်ဘာလုပ်ခဲ့တယ်ပြန်မေးကြည့်တိတ်မမိကျင်တာမဟုတ်ဟုတ်လားအဲ့တော့အတိအကျပြောဖို့ဆိုတာတခါလေခက်တော့ခက်တယ်ဒါပေမဲ့စာနဲ့ရေးထိုင်တော့လည်းတစ်မျိုးပေါ့လေအဲတုန်းကကျတော့စာနဲ့ကအဲ့လောက်ကြီးရေးတဲ့အလေးကျင့်မရှိသေးဘူးလေဒီကြောက်ထက်အခရာတို့ပေထက်အခရာတို့တောင်မှပေထက်အခရာတောင်မှဒါစရုထသင်္ကယနာဟိုဘက်တီးလင်္ကာရောက်မှပေထက်အခရာတင်ရဒီမြန်မာနိုင်ငံရောက်လာတော့ပင်စမသင်္ကယနာကျမှကြောက်ထက်အခရာတင်စထသင်္ကယနာရောက်မှဒီစာရွက်တွေနဲ့ပုံနှိပ်တဲ့အဆင့်ကိုရောက်သွားတာအရင်တတိယသင်္ကယနာရဲ့ရှေ့ပိုင်းဒုတိယပထမဒီသင်္ကယနာတွေမှာကျတော့နှုတ်နဲ့ပဲသူကအကုန်လုံးကိုဆောင်းထားကြရတာသံဃာတော်တွေကအဲ့တော့ထားပါတော့ but chronological details would be an
encumbrance an encumbrance ဝန်ထုတ်ဝန်ပုတ်တစ်ခုဖြစ်ကောင်းဖြစ်နေမယ်ပေါ့နော်ဖြစ်နေနိုင်ပါတယ်ပေါ့ to committing the sutta to memory ဆိုလိုတာကတော့ဒီသုတ်တန်တွေမှာမှတ်တမ်းမှတ်ရအနေနဲ့မှတ်သားထားဖို့အတွက်ဝန်ထုတ်ဝန်ပုတ်တစ်ခုဖြစ်နေခဲ့လို့နေမှာပါ and do their recitation ရွတ်ရတာရောဆိုတော့လေအဲ့တော့အဲ့ဒီ date အတိအကျကြီးတွေတော့သူတို့မှတ်တမ်းမှတ်ဖို့အတွက်ဒါဝန်ထုတ်ဝန်ပုတ်တစ်ခုဖြစ်နေနိုင်တယ်ပေါ့အဲ့အကြောင်းမလို့မကြံဘူးလို့လည်းဒါယူဆလို့ရတယ်တစ်ဖက်ကအဲ့တော့အဲ့ဒါကိုဒီဝက်ကြပြောတယ် but chronological details would be an encumbrance to committing the sutta to memory and to their recitation nevertheless သို့တော်လည်းပဲ nevertheless သို့တော်ညာလည်းပဲ it is generally believed ရေပုံရအားဖြင့်တော့ယုံကြည်ယူဆအပ်တယ်ပေါ့နော် it is generally believed that the Buddha taught this discourse on the full moon day or July full moon day or July ဆိုတာကဝါဆိုကိုအဓိကရည်ညွှန်းတာပဲ July ဆိုရင်ဝါဆိုလပြည့်နေ့မှာဒီဒေသနာကိုဒီဓမ္မစကဗောဓနာသုတ်တန်ဒေသနာကိုမြတ်စွာဘုရားဟောခဲ့တယ်လို့တော့ဒါ generally ပေါ့နော်ရေပုံရအားဖြင့်ယုံကြည်ယူဆအပ်တယ် 2 months after his enlightenment မြတ်စွာဘုရားဗောဓိပင်အောက်မှာတပ်ပညုတဉာဏ်ရပြီးတဲ့နောက်2လမြောက်ဖြစ်တဲ့ဝါဆိုလပြည့်နေ့မှာဒီတရားကိုမြတ်စွာဘုရားဟောခဲ့တယ်လို့တော့ရေပုံရအားဖြင့်ယုံကြည်ယူဆအပ်ပါတယ်လုံးဝအတိအကျကြီးတော့မဟုတ်ဘူးလို့ဆိုလိုတာပေါ့နော်ခံမှန်းသဘောနဲ့ပဲဒါယူဆထားတယ်လို့နားလည်ရအောင် Okay အဲ့တော့ as in other sutta there is no definite date to this discourse precise chronological data as to the year and the month in which each sutta was delivered would have been very helpful but chronological details will be an encumbrance to committing the suttas to memory and to their recitation. Nevertheless, it is generally believed that the Buddha taught this discourse on the full moon day or July 2 months after his enlightenment. ကဲဒီလောက်ဆိုရင်ဖတ်လို့ရလောက်ပါကဲကျောင်းဘက်က Honorable စုဝဏအီဖတ်စမ်းပါဗျပရမ As in other sutta, there is no definite date to this discourse. Precise chronological data as to the year and the month in which each sutta was delivered would have been very helpful. By chronological detail would be an encumbrance to commit the sutta to memory and to their recitation. Nevertheless, it is generally believed that the Buddha taught this discourse on the full moon day or July, 2 months after his enlightenment. Okay, very good. Another one မဖတ်သေးတဲ့သူပေါ့နော်တခြားတစ်ယောက်မဖတ်သေးတဲ့သူစောကမဖတ်သေးတဲ့သူ The video maybe. Okay ဗျာ Venerable ဝိဇ္ဇာနန္ဒ As in other suttas, there is no definite date to this discourse. Precise chronological date as to the years and the month in which each sutta was delivered or has been very helpful. The chronological detail hobbies and encumbrance to commending the sutta to memory and to their recitation. Nevertheless, it is generally believed that the Buddha taught this discourse on the full moon day of July, 2 months after his enlightenment. Okay ဗျာအဲ့တော့နောက်တစ်ဝက်ကြနောက်ပါရာဂရပ်ပေါ့နော်ခေါင်းစဉ်တစ်ခု meeting with the five ascetics
အဲ့တော့သူမှာမတ်စရာနှစ်ခုပေါ့နော် meeting meet ဆိုရင်နောက်က object တန်းလိုက်တဲ့ဟာလည်းရှိတယ်ရိုးရိုးကရိယာအနေနဲ့သုံးရင်တော့ meet somebody လို့ something လို့ဒီလိုသုံးတာပေါ့နော် phrasal verb အနေနဲ့ဆိုရင်တော့ meet with ဆိုပြီးတော့ with လေးပါလိုက် meet with somebody ဥပမာ the president met with senior White House aides senior White House aides dictionary ကြည့်ပေးပေါ့နော်ဒီကတော့အဲ့ဒါကိုဟိုကြည့်လေကြည့်တတ်ဖြစ်အောင်လို့ဒါပြောပြတခါတလေကိုက MET မိတွေ့သည်ဆုံသည်ဒီလောက်ကတော့သိနေတာပဲဒါပေမဲ့တကယ်အသုံးမှာကျတော့ dictionary တွေကြည့်မှသူ့ရဲ့နမူနာဝေကြတွေနဲ့လေ့လာထားမှကိုတကယ်ရေးမယ်သုံးမယ်ဆိုရင်ဥမာ meeting with ဆိုရင်ကောင်းလား meeting ဆိုပြီးတော့ the five adjectives လို့သုံးရင်ကောင်းမလားဘယ်ဟာကမှန်လဲဘယ်ဟာကမှားလဲပေါ့နော်တခါတလေတန်တရားဖြစ်ရင်ဒါ dictionary ကြည့်ဖို့လိုတယ်ရုပ်လည်းခုချိန်ဒီကြည့်ရတော့ဘုံနောက်ကလည်းမကောင်းတော့ကြတော့ခဏမေ့တော့ကြည့်ရတာသိကြအောင်အဲ့တော့ကြည့်လို့ရတဲ့အခြေအနေဆိုကြည့်ရတာပေါ့လေဟိုပြောနေပြီဆိုရင်တော့ကြည့်မရရင်တော့ပြောချလိုက်ရတော့ဒါပဲသူကသူမှားကြရောအဲ့တော့မှားလဲနောက်မှာတော့ပါတယ်လောက်အောင်မှာအဲ့တော့ပြောနေတော့အဲ့ဒါစဉ်းစားနေရင်လည်းပြောလို့ထွက်မှာမဟုတ်အဲ့တော့ပြောတဲ့အချိန်ကတော့မှန်သိကြယူဆိုင်မယ်ပြောတာပြောပြီးတော့ပြောရပြီဆိုမှပရိသတ်ရှိရောက်ပြောနေဒါပေမဲ့ကြိုတင်ပြင်ဆင်လို့ရတဲ့ဟာမျိုးဆိုရင်တော့ဒါဟာကိုကပြင်ဆင်လို့ရလေရုပ်တရက်ပြောရတဲ့ဟာမျိုးမှာတော့တခါတလေပြင်ဆင်ချိန်မရဘူးဆိုရင်ရှိတာပဲထွက်သွားမှာအဲ့ကြရင်တော့မှားတာတွေမှန်တာတွေနောက်တကန်တာထားလိုက်တော့ပြောစရာရှိတာပြောပြီးတော့ကိုပြောတာသူနားလည်ဖို့လို့အဲ့လိုမဟုတ်ဘဲနဲ့ကြိုတင်ပြီးမှပြင်ဆင်လို့ရတဲ့ဟာမျိုးဆိုရင်တော့ဒါ dictionary တွေနဲ့ကိုက check လုပ်ပြီးမှဒါရေးထားတာပြင်ဆင်ထားတာဒါပို့ပြီးတော့ usage အသုံးနှုန်းတွေအတန်တွက်လေးတွေပြင်ဆင်လို့ရတယ်ပေါ့နော် okay ဗျအဲ့တော့ဒီမှာတော့ meet with somebody ဆိုရင်ဒါ phrasal verb ကိုအသုံးပြုတယ်လို့နားလည်ပေါ့နော်ရိုးကရိယာအနေနဲ့ပဲသုံးတယ်ဆိုရင်တော့ meet နောက်က with မလိုက် meet somebody something တခုခုကိုတွေ့တယ်လို့ပဲသူကဒါသုံးလေးရှိအဲ့တော့ဒီမှာတော့ phrasal အနေနဲ့သုံးတယ်လို့နားလည်ပေါ့နော်အဲ့တော့ meeting with the five adjectives ဆိုတော့ပင်စားဝဂီ9ဦးနဲ့တွေ့ဆုံခြင်းပေါ့နော် the five adjectives who had attended ဆိုလှုပ်ကြွေးပြုစုအဲ့တော့အဲ့ဒီမှာဒီဒုက္ခရစရိယကျင့်တဲ့နှစ်ပိုင်းခြားမှာဆိုရင်မြတ်စွာဘုရားရဲ့အလှုပ်ကြွေးကဒါပင်စားဝဂီ9ဦးပဲအဲ့တော့အဲ့လိုပဲခုနရှေ့မှာတွေ့ခဲ့တယ်လို့ဒီလိုအရှင်အာနန္ဒာမတိုင်ခင်မှာ3-4ပါးရှိတယ်ပေါ့နော်ဟိုကြုံတယ်လို့တစ်ပါးကပြုစုလိုက်နောက်တစ်ပါးပြောင်းလိုက်အဲ့လိုဖြစ်နေအတိတကျမဖြစ်အဲ့တော့အခုဒုက္ခရစရိယကျင့်တဲ့6နှစ်ကာလအတော်အတွင်းမှာဆိုရင်ပင်စားဝဂီ9ဦးကမြတ်စွာဘုရားရဲ့အလှုပ်ကြွေးအနေနဲ့ဒါဝန်ရံကြတယ်ပြုစုကြတယ်ပေါ့ the five ascetic who had attended the bodhisatta အဲဒီမှာကျတော့ bodhisatta လို့ပဲသုံးထားသေးတယ်ဘုရားအလောင်းပေါ့နော် the future Buddha or the Buddha to be why he undertook austerity practice ဆိုတာဒုက္ခရစရိယာကျင့်တာကိုပြောတာ austerity ဆိုတာပြင်းထန်တဲ့ပြုရန်ခဲရင်တဲ့ practices ဆိုအကျင့်အဲ့တော့ austerity practices ဆိုဒုက္ခရစရိယာအကျင့်တွေပြင်းထန်တဲ့အကျင့်တွေကို why he undertook အဲ့တော့ undertake ကလာတာ undertook ဆိုကျင့်တယ်လို့ပဲမှတ်လိုက်ပေါ့နော် undertake ဆို undertook ကျင့်တယ်လှုပ်ဆောင်တယ်ဟုတ်လားဒီမှာတော့ကျင့်တယ်ပေါ့နော်အကျင့်ဆိုတော့ကျင့်တဲ့အခိုက်မှာမြတ်စွာဘုရားလောင်းကိုလှုပ်ကြွေးပြုစုကြသည်ပင်စားဝဂီ9ဦးအဲ့တော့ဒီမှာအဲ့နာပဲအဓိပ္ပာယ်ရရှိသေးတယ်အဲ့တော့9ဦးကိုမသိမှဆိုလို့ထပ်ပေါ်ပြကွန်တင်ညာဗတ္တိယဝပ္ပမဟာနာမအစจิအဲ့တော့ဒါမရရင်တော့ဒေါ်မမအေးတချင်းရအောင်လုပ်ထားပါနော်ကွန်တင်ညာဗတ္တိယဝပ္ပမဟာနာအတ္တစီအဲ့တော့တရားတူရတော့လေအစဉ်အတိုင်းရှင်ကွန်တင်ညာကဒါစရသွားတယ်ပြီးတော့ဗတ္တိယပြီးတော့ဝပ္ပပြီးတော့မဟာနာမနောက်ဆုံးအစจิအဲ့တော့ဒီ5ပါးထဲမှာကျတော့အရှင်အစจิမထေရကအငယ်ဆုံးလို့ဖြစ်သွားတာပေါ့လေအဲအကြောင်းအရှင်သာရိပုတ္တရာနဲ့တွေ့တဲ့အခါတရားဟောဖို့မှာသူကတရားသိဝဲသိတာတိတ်မဟောတတ်ပါဘူးအများကြီးမပြောတတ်ပါဘူးလို့ပြောတယ်
သိတာလေးပဲပြောပါအများကြီးပြောနေလဲဘာလို့ဖို့လဲစကားတွေများနေတာပဲစလုံးတွေများနေတာပဲရှိအဲ့တော့တရားရဲ့သဘောအဓိပ္ပာယ်လေးသိရရင်တော်ပါပြီဆိုပြီးတော့အဲ့လိုတရားတောင်းလို့ဟောလိုက်တာပေါ့လေဟောလိုက်တာ ਨੇ ဒါတရားတွေ့ထားပါတော့အဲ့တော့ဒီ subject ကရှေ့ပိုင်းလေးတွေမယ်နော် the five ascetics who had attended the bodhisattva while he undertook austerity practices အဲ့တော့နောက်ကပင်စဝဂီ9ဦးဖော်ပြတယ် continue ဗတ္တိယဝပ္ပမဟာနာမ and အစจิအဲ့ဒါမှာ subject main ကရိယာကပါလဲ lived in Deer Park in Isipadana the sage resort အဲ့တော့ပင်စဝဂီ9ဦးကဣတိပရဏမိဂရာဝုံတော်မှာသတင်းသုံးနေတယ်ဒါအဓိကပဲ lived in Deer Park အဲ့တော့ပင်စဝဂီ9ဦးဆိုတာမထင်ရှားမသိမှဆိုလို့နောက်က clause ဝကြနဲ့လိုက်ပေးထားတယ်ဒါဒီလိုလေးသိလိုက်မူရင်း main subject လို့ပြောရင် the five ascetics ပဲအဲ့ဒါကမှနောက်ကသောဆိုတဲ့ adjective clause နဲ့အထူးပြုထားတယ် who had attended the bodhisattva when he undertook austerity practices continue Bhatiya Wappa Mahanama and Asaji lit in Deer Park in Isipadana the sage resort ဒါကတဝက်ကြပါနော်နောက်တဝက်ကြ when the bodhisattva changed his method of practice မြတ်စွာဘုရားလောင်းကပေါ့နော် his method of practice ဆိုသူ့ရဲ့ကျင့်နီးလန်းပေါ့နော်ကျင့်တဲ့နီးလန်းကိုပြောင်းလိုက်တဲ့အခါ changed when the bodhisattva changed his method of practice from austerities ပြင်းထန်တဲ့ဒုက္ခရစရိယအကျင့်ကနေအလေအလတ်လမ်းစဉ်လို့ဆိုတဲ့မဇ္ဈိမပရိပဒလမ်းစဉ်ကိုပြောင်းလဲလိုက်တဲ့အခါ to the middle path ပေါ့နော်အဲ့တော့ from austerity to the middle path ဒီပြင်းထန်တဲ့ဒုက္ခရစရိယအကျင့်ကနေပြီးတော့ဒီတင့်တင့်မြတ်တဲ့အလေအလတ်လမ်းစဉ်လို့ဆိုတဲ့ဒီမဇ္ဈိမပရိပဒလမ်းစဉ် the middle path ကိုဒါကျင့်နည်းအနေနဲ့ပြောင်းလိုက်တဲ့အခါဒါက ever close ပေါ့နော်ပြောင်းလိုက်တဲ့အခါဘာလုပ်လဲ the five ascetics had abandoned him အဲ့ဒီပင်စဝဂီ9ဦးကဖះလောင်းကို had abandoned စွန့်ခွာသွားကြတယ် had abandoned သူကိုယ်တိုင်လက်ညှိုးတစ်ချောင်းနဲ့ထောင်ပြီးမှဖះစင်စစ်ဧကံဖြစ်မယ်ဆိုပြီးတော့ဟောပြီးတော့ဖះဖြစ်ရင်လွတ်တော်မှာဆိုလို့အတူတူဝန်းရံပြီးနေတဲ့ဒါကွန်တင်ညာကြီးဥဆောင်တဲ့ကြံတဲ့၄ပါးနဲ့၅ပါးပေါ့နော်သူတို့ကဒါဝန်းရံနေတာကျင့်စဉ်လဲပြောင်းလိုက်ရောပြင်းထန်တဲ့အကျင့်ကနေပြီးတော့အလေလက်လမ်းစဉ်လဲပြောင်းလိုက်ရောဖြစ်လောက်တော့ပါဘူးကွာဆိုပြီးတော့ believing he had given up the quest အဲ့တော့နောက်ကဟာလေးက believing he had given up the quest ဆိုတာရှာဖွေမှုပေါ့နော်သစ္စာရှာဖို့မြင်စည်းခဲ့သည်ဆိုတချို့ရေးတာတွေရှိအဲ့တော့အဲ့ဒါတော့ထားပါတော့ဒီမှာအဓိကကသစ္စာတရားကိုရှာဖွေမှုကိုစွန့်လွတ်လိုက်ပြီလို့ယုံကြည်ယူဆပြီးတော့ပေါ့နော် believing ယုံကြည်ယူဆပြီးတော့ဘုရားလောင်းကိုဒီပင်စဝဂီ9ဦးကစွန့်ခွာသွားကြwhen the bodhisattva changed his method of practice from austerities to the middle path the five ascetics had abandoned him believing he had given up the quest အဲ့တော့ဒါဆိုလို့ရှိရင်ဒါနှစ်ကြောင်းပေါ့လေ meeting with the five ascetics the five ascetics who had attended the bodhisattva while he undertook austerity practices Continue Bhatiya Wappa Mahanama and Asaji lived in Deer Park in Isipadana the sage resort when the bodhisattva changed his method of practice from austerities to the middle path the five ascetics had abandoned him believing he had given up the quest ကဲအဲ့ဒါကိုဒီလိုကြောင်းက Venerable ကျန်တော်ပါစာကြီးကစဖတ်လိုက် Meeting with the far excited. The far excited who has attended the bodhisattva while he undertook assorted practices continue Bhatiya as a chief. In India, for in Isipadana, the same resort.
What is the method of the quest? line up ပြတ်တောင်းဆိုတော့ကြောပြီးပဲကြားနေ Okay နောက်တစ်ပါးဖေထုံးစံအတိုင်းစောစောလို့ဘယ်သူဖတ်မလဲနောက်တစ်ပါးဘယ်သူဖတ်မလဲနောက်တစ်ပါးနောက်တစ်ယောက် anyone who wants to read ပေါ်မလာဘူး Hello is there anyone ပြီးတော့ပတ်ပါမယ်နော် ဟုတ်ပြီဖေ Meeting with the pi ascetic. The pi ascetic who has attended the Bodhisattva when he understood authority practice. Bundinya Badiya Wapa Mahanama in Atasi. Late in Diabas and Isiprana. The said resort. When the Bodhisattva changed his method of practice from authority to the middle pass. The pi ascetic had abandoned his believing he has given up the quest. Given up the quest ပေါ့နော် QUEST quest Quest. အဲ့တော့စကားလုံးမရင်းနေတာလည်းပါမှာပေါ့ဒီစကားလုံးလေးဆိုရင် austerities authority နဲ့မဆိုင်ဘူးเนาะဒါကပြင်းထန်တဲ့ဟုတ်လားပြုဖို့ခဲရင်တဲ့အကျင့်ပြင်းထန်တဲ့အကျင့်မျိုးခေါင်းပါတဲ့အကျင့် austerity austerity organ or မှာနောက်ကစလေးပါသေးတယ်စထ austerity အဲ့တော့အဲ့ဒီဆိုရင်တော့ austere လို့ရှိတယ်သူက noun ဖြစ်သွားတော့ austerity လို့သုံးထားတယ်အဲ့တော့စအတန်လေးတွေအဲ့လိုပါရင်ပါတဲ့အတန်ထွက်မပါရင်မထွက်နဲ့အဲ့ဒါလေးပေါ့နော်ဒီကအဲ့ဒါယတနာပေးဒုက္ခပေးနေအဲ့ဒါလေးကယူဆိုင်ပေါ့လေတန်ထွက်ပြောပြီးဆိုရင်ဖတ်ပြီးဆိုရင် Okay ဖေအဲ့ဒါဆိုနောက်ထပ်ဆက်သွားမယ်နောက်ဝဲကြ when they subsequently saw the Buddha subsequently ဒီ subsequently ဒီအခုလောလောဆယ်ရက်လက်သဘောပေါ့နော်သူပုံမှန်ဆိုရင်တော့အကျိုးဆက်လို့သုံးလို့တော့ရှိတယ် SUB subsequently နောက်ပိုင်းပေါ့နော်နောက်ပိုင်းလို့ပြောချင်တဲ့သဘောပါပရမတော့ဒါစွန့်သွားတယ်အခုမြတ်စွာဘုရားကသူ့အတူတပါးတဲ့ဘောဓိပင်အောက်မှာမစ္စည်းမပရိပဒလမ်းစဉ်နဲ့ကျင့်လို့ဘုရားဖြစ်ပြီးမှသူတို့စီကိုတရားဟောဖို့တရားဥဟောဖို့ပြန်လာတယ်ဆိုတာနောက်ပိုင်းဖြစ်သွားတယ်အဲ့တော့ subsequently ဒီနေရာမှာနောက်ပိုင်းတွင်လို့ဘာသာပြန်လိုက်ပေါ့နော် when they subsequently saw the Buddha အဲ့တော့နောက်ပိုင်းမှာမြတ်စွာဘုရားကိုသူတို့တွေ့မြင်ရတဲ့အခါအဲ့တော့သူတို့ကိုတရားဟောဖို့ကြွလာလေတရွရွနဲ့ခြေလှမ်းပြီးတော့ဒီဣစီပရဏမိဂရဝံတော်တဲ့ကိုမြတ်စွာဘုရားကြွလာတာကိုသူတို့ကလှမ်းမြင် they decided not to pay him due respect pay respect ဆိုပြီးတော့ပုံမှန်တော့ရှိတယ် pay respect ဆိုဒီအယိုသေးပေးတယ်ဂါရဝပြုတယ်ဆို pay respect အဲ့ဒါကိုမှ due ဆိုတာလေးပါ due ဆိုတာပေးသင့်ပေးတိုက်တဲ့ပေါ့နော် due respect ဆိုပေးသင့်ပေးတိုက်တဲ့ဒီယိုသေးသမှုဂါရဝပြုမှုကိုသူ့ကိုမပေးဖို့သူတို့ပထမဆုံးဖြတ်တယ်တဲ့ဟာဟိုမဲ့လက်လျှော့သွားတဲ့ကောင်ကြီးလာပြီပေါ့နော်ဒီလိုတွေးရင်လည်းတွေးမှာပေါ့တကယ်ဒုက္ခရစရိယာအကျင့်ကျင့်နေတာမျိုးမကျင့်မဲနဲ့အလွယ်လန်းလိုက်သွားတာတက်တာတဲ့လန်းလိုက်သွားတာအခုဟိုမှာလာနေပြီလာနေတာလဲတွေ့ရောသူတို့ဆုံးဖြတ်တယ် they decided not to pay him due respect အဲ့တော့သူ့ကိုပေးတင်ပေးလိုက်တဲ့ယူသေးတမှုဂါရဝပြုမှုကိုမပေးဘူးဟေ့လို့မပေးဖို့ဒါသူတို့ဆုံးဖြတ်ကြတယ်ဘာကြောင့်အဲ့လိုဆုံးဖြတ်တယ်လဲဆိုရင်as they had misconstrued နားလည်မှုလွဲတာပါပဲတကယ်တမ်းကတော့ misinterpret ပေါ့နော်ကောက်ယူမှုလွဲတယ်misconstrued his
discontinuance of rigid ascetic practices continuing ဆိုရင် continuing ကဆက်ပြီးတော့တစ်ခုခုကိုလုပ်တာ dis ဆိုတဲ့အငင်းလေးနဲ့တွဲလိုက်တော့ဆက်မလုပ်တော့တာပေါ့နော် his discontinuance of rigid ဆိုတာကပြင်းထန်တဲ့ဟုတ်လားဒီလောက်ရန်ခဲရင်တဲ့ခေါင်းပါတဲ့အဲ့လိုအဓိပ္ပာယ်ပေါ့နော် rigid ပြင်းထန်မာကြောတဲ့လူသားမန်တွေမလုပ်နိုင်တဲ့အဲ့လိုဒုက္ခရစရိယာကိုညွှန်းခြင်း ascetic practices အဲ့တော့ပြင်းထန်တဲ့ဒီဒုက္ခရစရိယာကျင့်စဉ်တွေကိုဆက်ပြီးတော့အာမထုတ်တော့တာနဲ့ပတ်သက်ပြီးတော့စွန့်တော့တာနဲ့ပတ်သက်ပြီးတော့သူတို့ကကောက်ယူမှုလွဲတယ်တနည်းလွယ်ပြောရင်တော့အထင်လွဲတဲ့အတွက်ကြောင့်ဒီလမ်းမကိုသူလိုက်သွားပြီးဟုတ်လားဒီလောက်ပြင်းပြင်းထန်ထန်ကျင့်တာတောင်သူမရတာတက်တောင်တက်တာနဲ့ပဲလုပ်ရင်သူရမှာမဟုတ်တော့ဘူးလို့ဒီလိုတွေးထင်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့မြတ်စွာဘုရားကြွလာတာကိုမြင်ရပေမဲ့သူ့ကိုထိုက်တဲ့ယုတ်တိတမှုကာရဝပြုမှုလေးစားသမှုပေးမှုတွေကိုတို့မပြုဘူးဟေ့လို့ဒါဆုံးဖြတ်ကြတယ်အဲ့တော့ပြန်ပေါင်းရင် when they subsequently saw the Buddha they decided not to pay him due respect as they had misconstrued တနည်းပြောရင် misinterpreted ပေါ့နော် misunderstood လို့ပြောလို့ရတယ် his discontinuance of rigid ascetic practices အဲ့တော့ပရမအဲ့လိုမြင်တဲ့အခါဒါအထင်လွဲသွားတဲ့အတွက်ကြောင့်မလို့ယူသေးသမှုမပေးဖို့ဆုံးဖြတ်တယ် they made an agreement saying made an agreement so made an agreement သဘောတူညီမှုဂတိကဝတ်ပေါ့နော်ပြောမယ်ဆိုရင်သဘောတူညီမှုတစ်ခုပြုတယ် they made an agreement အဲ့တော့ made an agreement အဲ့တော့ make an agreement ဒီလိုမှတ်ထားလို့ရအဲ့တော့ဂတိပြုတယ်ဆိုရင်သုံးလို့ရပါတော့ they made an agreement saying ပြောဆိုပြီးတော့ friends the ascetic Gautama is coming ငါရှင်တို့ပေါ့နော် friends the ascetic Gautama ယဟန် Gautama ကတော့ is coming ကြွလာနေပြီ he is Lazarus သူကတက်တာတဲ့လမ်းလိုက်သွားတဲ့သူပဲပေါ့နော် he is Lazarus အလွယ်လမ်းတက်တာတဲ့လမ်းလိုက်သွားတယ် he has given up striving strive ဆိုတာကအမတန်လုံးလကြိုးကုပ်ပြီးတော့အထောက်တာမျိုးကိုဆိုလိုတာပေါ့အဲ့တော့ he has given us striving ဆိုတော့ကြိုးစားပြီးတော့ပြင်းပြင်းထန်ထန်အထောက်မှုကိုသူကစွန့်ထားတယ်ပေါ့နော်မကျင့်တော့ဘူး he has given us striving and has turned to a life of abundance ဟုတ်လား turn ဆိုတော့ change သွားတာကိုပြောတာပဲ has turned to has changed to ပေါ့နော် a life for abundance ဆိုတာကသူကဒီသူ့ရဲ့စကားလုံးကိုကြည့်ရင်တော့အရှင်ဘယ်တို့ဘာတို့ပေါ့နော်ပြောမယ်ဆိုရင်တော့လောကီစည်းစိမ်တွေပြည့်နေတဲ့ဘဝမျိုးကိုပေါ့နော်အဲ့တော့ပြင်းထန်တဲ့အကျင့်ကနေပြီးတော့တက်တာတဲ့ဘဝကိုဟုတ်လားစည်းစိမ်တွေနဲ့ပြည့်နေတဲ့ဘဝဘက်ကိုသူပြောင်းသွားပြီ he should not be greeted and waited upon အဲ့တော့သူက should not be greeted ဆိုတော့ကြိုဆိုနှုတ်ဆက်တာမျိုးသူမခံရသင့်ဘူးဆိုတော့ passive နဲ့သုံးတယ် he should not be greeted and waited upon ဆိုအဲ့တော့စောင့်ကြိုပြီးတော့တနည်းပြောတော့စီးကြိုတယ်ပေါ့နော်စောင့်ပြီးတော့စီးကြိုတာပေါ့ welcome လုပ်တာပေါ့ welcome မလုပ်သင့် welcome သူ့ကိုလုပ်ဖို့မသင့်သူက welcome လုပ်ခံပဲတယ်မပါဘူးဆိုတဲ့သဘောပေါ့ပြီးတော့ his bow and rope should not be taken သူ့ရဲ့တပိတ်သင်္ကန်းတွေလည်းဒါကူပြီးတဲပေးနေစရာမလိုဘူးပေါ့နော်အဲ့လိုတဲပေးခံရဖို့သူကမသင့်ဘူးပေါ့ဘာလို့လဲဆိုတော့သူကဒီစိန်ခံတဲ့ခြေနေဘဝတစ်ခုဘက်ကိုပြန်ပြီးတော့လှည့်သွားလို့ his bow and rope should not be taken အဲ့တော့သူ့ရဲ့တပိတ်သင်္ကန်းကလည်းဒါဝိုင်းပြီးတော့အသက်မခံရတဲ့ဆိုလိုတဲ့သဘောကတို့သူ့တပိတ်သင်္ကန်းကိုလည်းဝိုင်းသေးစရာမလိုဘူးစောင့်ပြီးတော့လည်းစီးကြိုစရာမလိုဘူးဘာဖြစ်လို့လဲဆိုသူကဒီဒုက္ခရစရိယာအကျင့်ကိုစွန့်ပြီးတော့ဒီตายရတဲ့ဘဝတက်တာတဲ့ရေသာခိုတဲ့ဘဝကိုသူပြောင်းသွားတယ်အဲ့တော့အဲ့ဒီယဟန်ဂေါရမတော့အခုလာနေပြီဟေ့ပေါ့နော်
They made an agreement saying, friend, the ascetic Korama is coming. He is Lazarus. He has given us striving and has turned to a life of abundance. He shall not be greeted and waited upon. Ama idan ni neji ba chain no greeted and waited upon. That are the shout madana in yaga biodlo Georgia. His bow and rope should not be taken. အဲ့တော့တန်ရောစင်ရမကုန်သေးဘူးနောက်ဝက်ကြလေးရသူကတခြားစဉ်းစားကြည့်ရင်လေဟိုမြင်ကွင်းလေးတွေမျက်စိတွေမြင်ကြည့်ရင်ပေါ့နော်ဟိုသူတို့တွေးနေတာလဲဒါတွေးနိုင်ကြရှိတဲ့သဘောလေးပေါ့နော် nevertheless ဒါပေမဲ့လည်းကွာပေါ့နော်သို့တော်လည်းပဲ a seat should be prepared နေရာလေးတော့ပြင်ထားတဲ့နဲ့ဟာသူဝင်ထိုင်လိမ့်မယ်ဆိုတဲ့သဘောဒီကြိုတာတွေဆိုတာတွေတော့မလုပ်တော့ဘူးပေါ့နော်နေရာလေးတော့ခင်းထားလိုက်မယ်ပြင်ထားလိုက်မယ်နားလေးမှာသူထိုင်လိုက်မယ်ဆိုတဲ့သဘောပေါ့ nevertheless a seat should be prepared နေရာလေးတစ်ခုတော့ပြင်ထားတဲ့နဲ့ပြင်ထားအပ်တယ်အဲ့တော့အသင့်လို့ထိုက်နဲ့ဆိုင်၎င်းဆိုတဲ့အတိုင်းပဲဒီရတို့ပါဠိမှာသုံးတဲ့ဟာနဲ့ဒါဒီ passive should နဲ့တွဲလိုက်ရင်အဲ့ဒီအဓိပ္ပာယ်လေးတွေရောက် a seat should be prepared ဆိုနေရာကတော့ပြင်ထားတဲ့နဲ့ပြင်ထားအပ်တယ်ပြင်ထားတိုက်တယ်စသဖြင့်ပေါ့နော်ပြင်ထားကောင်းတယ် Okay အဲ့တော့ဒီနာအထိတစ်ဖြတ်ပေါ့နော်ဘောဟန်နဲ့ပေါင်းလိုက်ရင် when they subsequently saw the Buddha they decided not to pay him due respect as they had misconstrued his discontinuing or rigid ascetic practices. They made an agreement saying, friends, the ascetic Gautama is coming. He is Lazarus. He has given us striving and has turned to a life of abundance. He should not be greeted and waited upon. His bow and rope should not be taken. Nevertheless, a seat should be prepared. ကဲအဲ့ဒါကိုကျောင်းကမဖတ်သေးတဲ့သူကြံသေးလားဟောဥနန္ဒစာရာကြီးဖတ်လိုက်ပေါ့ One day, subsequently saw the Buddhas, that decided not to pay his due respect as they had misconstrued his discontinuance or rigid ascetic practice. They made an arrangement saying, agreement still saying, friends, the ascetic karma is coming. He is Lazarus. He has given us striving and has turned to a life of abundance. He should not be agreed and waited upon. His bow and rope should not be taken. Nevertheless, he should be prepared. Okay very good နော်ဒီစကားလုံးလေးစောစောအရေးရောမှားထွက်နေနော် rigid လို့ထွက်မှာနော်ဂျာတန်ပေးမှာ rigid နဲ့ဒီရောထွက်မိနေအမှတ်အဲ့တော့ right ja ida လို့သူကပေးတယ် rigid ဂျာတန်ပေါ့နော် G ကဒီနေရာမှာဂျာတန်အဲ့ဒါလေးပြန်မှတ်လိုက် rigid Okay နောက်တစ်ပါးမဖတ်သေးတဲ့သူတွေကနောက်တစ်ယောက်နောက်တစ်ပါးဖတ်တဲ့သူတွေကြီးပဲဖတ်နေဆရာလေးတော်အေးသိင်ကြီးရှိလားမသိဖတ်ကြည့်ပါ When they subsequently saw the Buddhas, they decided not to pay him due respect, as they had misconstrued his discontinuance of rigid ascetic practice. They made an agreement saying, friend, the ascetic Gautama is coming. He is Lazarus. He has given up striving and has turned to a life of abundance. He should not be greeted and waited upon. His bow and rope should not be taken. Nevertheless, a seat should be prepared. Okay thank you ဆရာလေး next ဆက်သွားတာပေါ့ if he wishes ဟုတ်လား wishes ဒီမှာလည်းပဲ
WISH wish ဆိုပြီးတော့ရှိတယ်ဒါကို ES ပေါင်းထားတယ်ပေါင်းလိုက်ရင်အတန်က it တန်နဲ့ပဲချိန်တယ်ဒါကမသိသေးတဲ့သူတွေအတွက်ပေါ့နော် wishes လို့အတန်ထွက်မယ်ရှာတို့ချတို့စတို့ဆုံးတဲ့ဟာတွေမှာ SES တွေပေါင်းလိုက်လို့ရှိရင်အတန်ပေါင်းတဲ့အခါ it တန်လေးနဲ့တွဲပေါ့နော် if he wishes ဥမာ TV ကြည့်တယ်ဆိုလဲ watches လို့ဖြစ်မယ်သင်ကြားပေးသည်ဆိုတဲ့ teach ဆိုရင်လဲပေါင်းလိုက်ရင် teaches လို့ဖြစ်မယ်ဥမာနေရာထားတယ်နေရာချတယ်ဆို places စသဖြင့်ပေါ့နော်အဲ့တော့မူလကရိယာစကားလုံးမှာမူလစကားလုံးမှာဒီစတို့ရှာတို့ချတို့ဆုံးတဲ့အတန်ဆုံးတဲ့စကားလုံးတွေကို SES စသည်ပေါင်းလိုက်ရင်အတန်တွဲရမှာက it နဲ့ချိတ်ပြီးတော့တွဲအဲ့ဒါဆိုရင်အဲ့ဒါနဲ့ပတ်သက်ရင်ဒါဂုံတဲ့သွား wishes အဲ့တော့ if he wishes watches places စသဖြင့်ပေါ့နော် let him sit down အဲ့တော့သူဆန္ဒရှိရင်တော့ကွာသူထိုင်ပါစေဆိုတဲ့သဘောပေါ့နော် let him sit down ဟောအဲ့ဒါလေးနည်းနည်းကြံသွားနော်စောစောဝကြတယ်ပါကိုကလည်းများသွားပြီဆိုပြီးတော့ဖြတ်တယ်အဲ့တော့သူဆန္ဒရှိတယ်ဆိုရင်တော့သူထိုင်ပါစေ however ဒါပေမဲ့အဲ့တော့အဲ့ဒီလိုတွေပြောချင်တာကသူတို့ဂတိကဝတ်တွေပြုထားကြပေမဲ့ပေါ့နော် as the Buddha continued to draw near အဲ့တော့မြတ်စွာဘုရားကသူတို့စီကြွလာတာနီးလာတာနဲ့အမျှပေါ့နော် as the Buddha continued to draw near ဆိုသူတို့နားကိုကြွလာတော့တဖြည်းဖြည်းနဲ့နီးလာတာနဲ့အမျှ his August ဒီမှာ August ဆိုတာလကိုပြောတာမဟုတ်နော် AUGUST August ဆိုတာကကြီးကျယ်ခမ်းနားလေးစားဖွယ်သောမှန်တော့တကယ်ကိုကြီးညိုဖွယ်ရာ personality ကိလေသာကင်းစင်သွားပြီဆိုတော့အရင်ကကိလေသာရှိတုန်းကမြင်ရတဲ့ရုပ်ဆင်းယူပကာနဲ့တကယ်ကိုကိလေသာအလုံးငြိမ့်သွားပြီးမှတွေ့ရတဲ့ဒီရုပ်ဆင်းယူပကာရဲ့အနေထားကဒါကွာနေမှာတော့ကျင်းသေးတာပဲသူရဲ့ငြိမ်သက်အေးချမ်းမှုတွေဟုတ်လားကိလေသာကင်းတဲ့အတွက်ဒီကြည့်လိုက်တာနဲ့ကိုငြိမ်းချမ်းနေတဲ့ပုံစံပေါ့နော်ပြီးတော့ကိုယ်ရောင်ကိုယ်ဝါတွေကလည်းကွာခြားသွားမယ်ကိလေသာထုံမွန်းတဲ့ရုပ်ကိလေသာကိန်းနေတဲ့ရုပ်ခန္ဓာနဲ့ကိလေသာမရှိတဲ့ရုပ်ခန္ဓာဒါကွာမှာပဲဖန်ခွက်တစ်ခွက်တောင်မှအညစ်အကြေးတွေစွန့်ထင်းနေရင်ကြည်ကြည်လင်းလင်းမမြင်အောင်ဆေးကြောတုတ်တင်ပြီးတော့ရေတန်တန်လေးထည့်ထားရင်ကြည်လင်းနေတာကြည်လိုက်တာအဲ့တော့ရုပ်ဆင်းယူပကာလည်းဒါအဲ့လိုဖြစ်နိုင်တယ်ပေါ့လေအဲ့တော့ထားပါတော့ his August personality ဆိုသူရဲ့တကယ်ကိုဟိုကြည်ညိုလေးစားပွဲကြီးကျယ်ခမ်းနားတဲ့ရုပ်ဆင်းယူပကာ was such that they were compelled to receive him compared ဆိုတာကသူကလုံဆော်ခံလိုက်ရတာပေါ့နော်အဲ့တော့ဒီမြင်လိုက်တာနဲ့တခါလေသူ့စိတ်ဆိုးမယ်လို့ဟိုဖြစ်ပေမဲ့သူကပြုံကြီးနဲ့လာနေရင်စိတ်ဆိုးဖို့တောင်ခက်တယ်ဒါတာမန်ကိစ္စမှာတောင်ဒါပေမဲ့ဒီမှာကျတော့ဖះကကိလေသာကင်းစင်ပြီးမှသူတို့ကိုတရားဟောမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကြွလာတဲ့ဟာကိုသူတို့အတွေးနဲ့သူတို့ချော်ပြီးတော့မကြိုချမ်းတဲ့ဟိတပိတ်သင်္ကန်းမယူနဲ့လို့လောက်ထားတကယ်လဲနီးလာရောမြတ်စွာဘုရားရဲ့ဒီအတရေတော်ကပေါ့နော်ဒီလိုစာမြန်မာစကားနဲ့ယူပြောရရင်အတရေတော်လို့ပြောလို့ရတယ် his August personality သူရဲ့အတရေတော်က was ဖြစ်ခဲ့တဲ့ such that they were compelled to receive him အဲ့တော့မြတ်စွာဘုရားကိုသူတို့မကြိုပဲကိုမနေနိုင်လောက်အောင်လုံဆော်ခံလိုက်ရတဲ့ကဲ့သို့ဖြစ်တယ်ပေါ့နော် was such that they were compelled to receive him with due honor အဲ့တော့ထိုက်တဲ့ဂုဏ်ပြုမှုသဘောနဲ့ပေါ့နော် with due honor ဆိုထိုက်တဲ့ပေးတိုက်တဲ့ဂုဏ်ပြုကြိုဆိုမှုသဘောနဲ့မြတ်စွာဘုရားကိုကြိုဖို့အတွက်လှုံ့ဆော်ပေးလိုက်တဲ့ကဲ့သို့ဖြစ်တယ်အဲ့တော့ရုပ်ဆင်းယူပကာဥပရိဆိုတာလည်းဘဝမှာအရေးကြီးရလေအဲဒီတဲကမှဒီမှာကိလေသာလည်းထပ်ပြီးတော့ကင်းသွားပြီဆိုတော့ဘုရားအလောင်းမြတ်စွာဘုရားရဲ့ရုပ်ဆင်းယူပကာတော်ကသူတို့ကိုဒါလုံဆော်ခံလိုက်ရတာမကြိုဆိုဘဲကိုမနေနိုင်တော့ပြောထားတာဒါပေမဲ့တကယ်လဲလာရောအဲ့လိုမနေနိုင် However, as the Buddha continued to draw near, his august personality was such that they were compelled to receive him with due honor. Said the one came forward.
ngā ba shi de ga da ba ga one came forward and took his bow and rope. Da ba ga da bai de thing an pie yu and another prepared a seat. Da ba ga ne ya de pin ya ya khat gong me ai ma. Myin kwang le myin aung ji po no. And yet da be met another brought water for his feet. အဲ့တော့အဝေးကလာရတာဆိုတော့ခြီရေဆေးဖို့အတွက်ခြေထောက်ရေဆေးဖို့အတွက်တပတ်ကရေခတ်ပြင်ဆင် Nevertheless သို့တော်လည်းပဲ they still addressed him by name address ဆိုခေါ်တာပေါ့နော်ဒီမှာ by name ဆိုအမည်ပေါ့စိတ်သက်ထ and called him friend also Gorama ဆို Gorama ဆိုတော့အနွယ်ရဲ့အမည်ကိုသူတို့ခေါ်တာငါရှင် Gorama လို့နာမည်ကတော့ခေါ်တော့မယ်ဟုတ်လားဒီကြားဘူးတာလေမစိုးရင်ကဆရာတော်ကြီးဦးတီရိန်ဒဟိုမစိုးရင်တိုက်တဲ့တီထောင်တဲ့တပါမစိုးရင်ဆရာတော်ဆိုနောက်ပိုင်းနာမည်ကြီးတော့တာသူရွာကတငယ်ချင်းတယောက်ကရှိတယ်မစိုးရင်ဆရာတော်မျိုးမစိုးရင်ဆရာတော်ဆိုလို့နာမည်ကြီးလို့သွားကြည့်တာတို့ရွာငပြူးကြီးပါကွာဆိုလို့သူကရင်းနှီးမှုအခြေခံပြီးတော့အဲ့လိုကတော့ဖြစ်တတ်တယ်တခါတလေဦးဇင်းတို့ကဒါဒီမှာအောင်မြင်ခြင်းအောင်မြင်နေမှာရွာပြန်ရောက်ရင်လူနာမည်ခေါ်ပြီးပဲနှုတ်ဆက်ဟိုသူသားလေးပါတော့နဲ့လို့ရင်လို့တာပဲဒါသူရထုံးစံအခုလည်းပဲဖះမဖြစ်ခင်ကတိရထမင်းသားဘဝနဲ့ဟိုမှာတောထွက်ပြီးတော့ဒုက္ခရစရိယကျင့်တာဆိုတော့သူကဖះဖြစ်လာတာတွေကိုဒီလောက်ကြီးဟောမဖြစ်ဘူးမသိစိတ်ကသာအဲ့လိုစိတ်ကညှို့နေတာတော့ရှိကောင်းရှိမှာအဲ့တော့အဲ့ဒီတိုင်းပဲခေါ်မြဲတိုင်းပဲခေါ်တဲ့သဘောပေါ့လေ Nevertheless they still address him by name and called him friend also Gorama a formal address applying generally to juniors and equals ဆိုလိုတဲ့သဘောကကိုယ့်တဲ့ငယ်တဲ့သူသို့မဟုတ်ရွယ်သူဂုံရည်သူသဘောကိုခေါ်တဲ့အသုံးနှုန်းပေါ့နော်ရေပုံညသုံးတဲ့အခေါ်ဝပုံစံမျိုးနဲ့ငါရှင်ဂေါရမတို့သူတို့ခေါ်ကြတော့မှရှိပါသေးတယ်စောစောကအဲ့လိုတွေတော့ကြိုကြတယ်ဒါပေမဲ့အခေါ်အဝေါ်ကတော့ရုတ်တရက်မပြောင်းနိုင်သေးဘူးပေါ့နော်အဲ့တော့ပြန်ပေါင်းပေါ့နော်ပြန်ပေါင်းဆိုတော့ဘယ်နှရောက်သွား if he wishes let him sit down however as the Buddha continued to draw near his august personality was such that they were compelled to receive him with due honor one came forward and took his bow and rope another prepared a seat and yet another brought water for his feet Nevertheless, they still addressed him by name and called him friend also Gorama, a formal address applied generally to juniors and equals. ကဲအဲ့တော့ကျောင်းကပြည့်သွားပြီလားပြည့်ညိကျင်တယ် ဥပ္ပညိန္ဒဟုတ်ပြီဖတ်မယ်ကျောင်းကိုထိုက်စစ်ထားတာ If he wishes, let him sit down. However, as the Buddha continues to draw near, his august personality was such that they were compelled to receive him with due honor. One came forward and took his bow, wrote another prepared a seat, and yet another brought water for his feet. Nevertheless, they still addressed him by name and called him friend also Gorama. Upon all arrests apply generally to juniors and equals. Okay very good အဲ့တော့ဒီနားလေးမှာပုံစံတော့သူကဒီရက်ဖို့မသိဘူးပေါ့နော် his bow and rope အဲ့ဒါတော့တွဲရမှာတပိတ်သင်္ကန်းဆိုပြီးတော့ပြောတာကိုအဲ့ဒီအတွဲလေးလိုက်ပြောတာဆိုတော့ his bow and rope အဲ့ဒါယူ his bow ပြီးတော့ရက်ထားပြီးတော့မှ and rope ဆိုရင်တော့အဲ့ဒါကနည်းနည်းအဆင်မပြေလောက်အဆက်အဟက်ကပြီးတော့ဒီနားမှာ a formal ဆိုပြီးတော့ more ဆိုပြီးတော့တန်တီးဆက်လို့ရ a formal address applied or used ပေါ့နော်အသုံးပြုအပ် generally to juniors and equals အဲ့ဒါဆိုရင်တော့ဒီလောက်ဆိုရင်အဆင်ပြေလောက်ပါပြီဗျာဒီနေ့အတွက်တော့เนาะကျန်တာဒီတော့နောက်တစ်ပတ်မှာဆက်တာပေါ့ That's all for today thank you very much Thank you. Buddha Sasana Buddha Sasana
ဆရာတော်ဖျားလည်းကျမ်းပါပါရှမ်းသာပါသည်ဖျား ပါဗျာကျေးဇူးပါဗျာ